Obi lava saro di ni pio ma ba le so ro asin tok chang no no asin tok chang pio me asin tok chang pio bo ya twa PowerPoint နဲ့တွားရအောင်အစင်တော့ကဘာမှရှိတာတော့ဆိုတော့ chapter 4 function ကမှရှိတယ်ဟုတ်ပြီနော် function ကမှရှိတယ်အစင်တော့ဆိုတာပါလေအစင်တော့ဆိုတာကမြင်းပြောင်းတဲ့ကြောင်းဟုတ်ပြီနော်အစင်တော့ဆိုတာမြင်းပြောင်းတဲ့ကြောင်းဖြစ်တယ်အဲ့တော့ analytic geometry လို့ခေါ်တဲ့ခွဲခြားစိတ်ဖြာခြင်း geometry မှာဘယ်လိုပြောလဲဆိုတော့အစင်တော့ဆိုတာကတဲ့ of a curve graph တစ်ခုရဲ့အစင်တော့ဆိုတာက is a line မြင်းပြောင်းတဲ့ကြောင်းဖြစ်တယ်ဟုတ်ပြီဒီမှာပဲအဓိပ္ပာယ်ကိုဆရာတို့ကအပြည့်အဝဖော်လို့ရပြီအစင်တော့ဆိုတာက graph တစ်ခုရဲ့မြင်းပြောင်းတဲ့ကြောင်း graph တစ်ခုရဲ့အစင်တော့ဆိုဒီမှာမြင်းပြောင်းတဲ့ကြောင်းဖြစ်တယ် such that ဘယ်လိုဟာမျိုးတုံးဆိုတော့ distance between the curve and the line curve နဲ့မြင်းနဲ့ကြားထဲမှာရှိတဲ့အကွာအဝေး approach 0သူတို့ရဲ့အကွာအဝေးဟာတုံညကိုချင်းကပ်လာတယ်တုံညကိုချင်းကပ်တယ်ဆိုတာအရန်ကိုနီးစပ်သွားတယ်လို့ပြောတာဟုတ်ပြီနော်အရန်ကိုနီးစပ်သွားတယ်လို့ပြောတာဒီမထိဘူးဟုတ်ပြီနော်ထိနေတယ်လို့ပြောတာမဟုတ်ဘူးအရန်ကိုနီးစပ်သွားတယ်as one or both one ဆိုတာတစ်ခု both ဆိုတာကနှစ်ခုစလုံးအဲ့တော့တစ်ခုတော့မဟုတ်နှစ်ခုစလုံး x or y coordinate x coordinate နဲ့ y coordinate တစ်ခုတည်းဖြစ်စေတော့မဟုတ် x coordinate နဲ့ y coordinate နှစ်ခုလုံးဖြစ်စေ tends to infinity အနန္တကိုချင်းကပ်သွားတဲ့အခါအဲ့ဒီမြင်းပြောင်းလေးက curve နဲ့အဲ့ဒီမြင်းပြောင်းနဲ့ curve နဲ့ကြားအကွာအဝေးဟာတုံညနာနီးပါးကိုဖြစ်သွားတယ်လို့ပြောတဲ့မြင်းပြောင်းဖြစ်တယ်ဟုတ်ပြီသူ့ဘာသာပြန်တဲ့အခါခွဲခြားစိတ်ဖြာခြင်း geometry မှာတဲ့မြင်းခွေးတစ်ခုရဲ့အစင်တုတ်ကမြင်းပြောင်းတဲ့ကြောင်းဖြစ်တယ် x coordinate ဖြစ်စေ y coordinate ဖြစ်စေသို့မဟုတ်နှစ်ခုစလုံးဟာအနန္တကိုချင်းကပ်လာတဲ့အခါအဲ့ဒီမြင်းပြောင်းနဲ့မြင်းခွေးကြားအကွာအဝေးသည်တုံညနာသို့ချင်းကပ်လာသည်ဒါကသူ့ရဲ့ဆိုလိုချက်ကြီးကိုတိုက်ရိုက်ဘာသာပြန်ထားတာဘေးမှာပုံလေးကိုကြည့်ကြရအောင် horizontal အစင်တုတ်ရေပြင်ကြီးအတိုင်းရှိသောမြင်းပြောင်းဟုတ်ပြီနော်အဲ့ဒီမြင်းပြောင်းကဘာဖြစ်တုံးဆိုတော့ဟောဒီ curve လေးကို x တန်ဖိုးအနန္တမှာချင်းကပ်သွားတယ်ဟုတ်ပြီနော် x တန်ဖိုးအနန္တရောက်လေအဲ့ dotted line လေးကအစင်တုတ်လေးအဲ့ဒီအစင်တုတ်ကရေပြင်ကြီးအတိုင်းဖြစ်တဲ့အတွက် horizontal အစင်တုတ်လို့ခေါ်မယ်အဲ့ဒီ horizontal အစင်တုတ် dotted line နဲ့ curve နဲ့ဒီအနန္တရောက်လေပို့ပြီးတော့ချင်းကပ်သွားတယ်ဒါက x တန်ဖိုးအနှုတ်ပချမ်းဟုတ်ပြီ x တန်ဖိုးအပေါင်းပချမ်းကိုကြည့်ကြရအောင်အခုဆရာကာစာလေးထောက်ထားတယ် curve ကဒီ curve ပေါ့ဟုတ်ပြီနော်ဒီဘက်က curve အဲ့ဒီ curve မှာလည်းပဲ x တန်ဖိုးဟာအပေါင်းအနန္တကိုချင်းကပ်သွားလေဟုတ်ပြီနော်ချင်းတိုးသွားလေ curve ကလည်းအပေါင်းအနန္တကိုတိုးသွားလေ curve နဲ့အဲ့ဒီအစင်တုတ်မြင်းပြောင်း dotted line ရဲ့ကြားထဲမှာရှိတဲ့အကွာဝေးဟာအရန်ကိုနီးကပ်ပြီးတော့တုံညာနာကိုချင်းကပ်သွားတယ်ဒါကြောင့်မို့လို့ x တန်ဖိုးတစ်ခုတည်းကိုဖြစ်စေ y တန်ဖိုးကိုသုံးသက်ကြည့်အောင် y တန်ဖိုးကအပေါ်တက်သွားလေအနီရောင် vertical အစင်တုတ်အနီရောင် dotted line သူက down line နေတယ်ဟုတ်ပြီနော် curve ကိုချင်းကပ်တဲ့မြင်းဖြစ်တဲ့အတွက်အစင်တုတ်လို့ခေါ်မယ်အဲ့တော့ down line နေတဲ့ချင်းကပ်မြင်းဟုတ်ပြီနော် down line နေတော့ချင်းကပ်မြင်းဒီ vertical အစင်တုတ် y တန်ဖိုးအပေါင်းတန်ဖိုးရောက်လေအနန္တတိသွားလေအဲ့ဒီ curve နဲ့အနီရောင် dotted အစင်တုတ်ကြားအကွာဝေးသည်တုံညာနာကိုချင်းကပ်လေအောက်ဘက်ကိုရော y တန်ဖိုးဟာ minus infinity ကိုသွားလေတိုးသွားလေ curve နဲ့အနီရောင် dotted line vertical အစင်တုတ်သည်တုံညာနာကိုအကွာဝေးသည်တုံညာနာကိုချင်းကပ်လေဖြစ်တယ်ဒါကြောင့်မလို့သူက x coordinate ဖြစ်စေ y coordinate ဖြစ်စေသို့မဟုတ်နှစ်ခုစလုံးကလို့ပြောတာဖြစ်စေရပြီနော်အဲ့တော့အစင်တုတ်ဆိုတာဘာတော့အစင်တုတ်ဒီမြင်းပြောင်းတဲ့ကြောင်းဖြစ်တယ်တမိတိရမှာအစင်တုတ်ကဘာတော့မြင်းပြောင်းတဲ့ကြောင်းဖြစ်အစင်တုတ်ကမြင်းပြောင်းတဲ့ကြောင်းဘယ်ကိုချင်းကပ်တဲ့မြင်းပြောင်းတော့ curve ကိုချင်းကပ်တဲ့မြင်းပြောင်း
ဘယ်ကိုချင်းကပ်လဲ 别的明表， graph ကိုချင်းကပ်တဲ့မြင်းပြောင်ဟုတ်ပြီနော်အဲ့ဒီ graph ကိုဘယ်မှာချင်းကပ်တော့အနန္တကို x တန်ဖိုးဖြစ်စေ y တန်ဖိုးဖြစ်စေအနန္တကိုတွားလီ graph နဲ့အစင်းထုတ်ကြအကွာဝေးပြီးအရန်ကိုနီးကပ်သွားလီဘယ်လောက်ထိနီးကပ်တော့တုံညလုံးတောင်ထင်စရာရှိတယ်ဟုတ်ပြီနော်တနည်းအားဖြင့်ဘာဖြစ်တော့ဆိုတော့approach 0တုံညနားထိနာတုံညနီးပါးလောက်ကိုဖြစ်သွားတယ်လို့ပြောတာဟုတ်ပြီနော်ဒါကအစင်းထုတ်ရဲ့မူရင်းတန်ဖိုးအဲ့တော့ဒီ page ကနေပြီးတော့သမီးဘာပဲပြောရမလဲဆိုတော့အစင်းထုတ်ဆိုတော့ဘာလဲ真都是明表的照片 မြင်းပြောင်တစ်ကြောင်ဘယ်ကိုချင်းကပ်တဲ့မြင်းပြောင်လဲ ，graph ကိုချင်းကတဲ့明表， ဟုတ်ပြီအစင်းထုတ်နဲ့ကပ်ပြီးဘယ်မှာစုံတော့စုံပါလား မဆုံး ဒါပေမဲ့ x တန်ဖိုးဖြစ်စေ y တန်ဖိုးဖြစ်စေအပေါင်းဘက်ကိုဖြစ်စေအနှုတ်ဘက်ကိုဖြစ်စေဆိုလိုတာက x တန်ဖိုးအပေါင်းအနန္တဖြစ်ဖြစ်အနှုတ်အနန္တဖြစ်ဖြစ် y တန်ဖိုးကလည်းအပေါ်ဘက်အပေါင်းအနန္တဖြစ်ဖြစ်အောက်ဘက်အနှုတ်အနန္တဖြစ်ဖြစ် graph နဲ့အစင်းထုတ်မြင်းပြောင်ဟာချင်းကပ်သွားမယ်အရန်ကိုနီးကပ်သွားတဲ့မြင်းပြောင်မျိုးကိုအစင်းထုတ်လို့ခေါ်မယ်ရပြီနော်နောက်တစ်ခုကြည့်အောင် and asymptote is a line ဟုတ်ပြီဒါကဘာလို့ဆိုတော့နောက်ထပ် definition တစ်ခု asymptote ကြောင့်စာအုပ်တွေကလိုက်ရှာလိုက်တဲ့အခါစာအုပ်ပေါင်းများစွာရှိတဲ့အဲ့ဒီထဲကasymptote ကိုပေါ်လွင်စေသောကျောင်းသားနားလည်နိုင်တဲ့ definition တွေကိုဆရာစုထားတာဖြစ်တယ်ဟုတ်ပြီနော် asymptote ဆိုတာကတဲ့ is a line မြင်းပြောင်တဲ့ကြောင်းဖြစ်တယ် that အဲ့ဒီကောင်က a curve approach ကရက်တစ်ခုကချင်းကပ်လာတယ် as it has toward infinity ဟုတ်ပြီ it has ဆိုတာက curve ကအနန္တကိုသွားတဲ့အခါချင်းကပ်ချင်းခံရတဲ့မြင်းပြောင်တဲ့ကြောင်းဟုတ်ပြီနော် curve တစ်ခုကအနန္တကိုသွားတဲ့အခါသူကဘယ်လိုချင်းကပ်သွားအောင်ဆိုတော့မြင်းပြောင်တဲ့ကြောင်းစီကိုချင်းကပ်သွားတယ်အဲ့ချင်းကပ်ခံရတဲ့မြင်းပြောင်ကိုအစင်းတုပ်လို့ခေါ်မယ်ဒါသူကဘယ်ကနေပြောတာတုံးဆိုတော့သူက curve ကနေပြီးတော့ curve ရဲ့အမြင်ကနေပြီးတော့ပြောတာဟုတ်ပြီ curve တစ်ခုရှိမယ် curve ဒီအနန္တကိုသွားမယ်အနန္တကိုသွားလေမြင်းပြောင်တစ်ကြောင်းစီကိုချင်းကပ်မယ်အဲ့ဒီခါမှာအချင်းကပ်ခံရတဲ့မြင်းပြောင်ဒီအစင်းတုပ်လို့ခေါ်မယ်ဘယ်မှာလို့ရေးထားတာလေးကိုကြည့်အောင်အစင်းတုပ်ဆိုဒီမှာအနန္တသို့ဥတည်သွားသောမြင်းခွေးတစ်ခုကချင်းကပ်လာသည့်မြင်းကြောင်တစ်ခုဖြစ်သည်ဒါပဲအစင်းတုပ်ဆိုတာမြင်းခွေးတစ်ခုကအနန္တဥတည်သွားတဲ့အခါမှာချင်းကပ်လာခြင်းခံရတဲ့မြင်းကြောင်တစ်ကြောင်ဖြစ်တယ်အဲ့ဒါကိုအစင်းတုပ်လို့ခေါ်တယ်ကြည့်လိုက်ပါဦးဟောဒီမှာ curve တစ်ခုရှိတယ်အဲ့ဒီ curve ကိုအပြာရောင်နဲ့ပြထားတယ်အဲ့ဒီ curve ကဟိုအနန္တကိုနော် h တန်ဖို့အနန္တကိုဝေးကိုသွားတယ်သွားတဲ့ခါမှာ तू ကဘယ်ကိုချင်းကပ်သွားတော့ဆိုတော့ဒီအစင်းတုပ်အနေရောင် dotted line လေးစီကိုချင်းကပ်သွားတယ်ဟုတ်ပြီနော်ထိတော့မထိဘူးနော်ဒီထဲမှာတော့ဆရာတို့ကမျက်စိအမြင်တွေ့လဲမှုအရာထိတယ်လို့ထင်ရတယ်တကယ်ကမထိဘူးသူတို့ကြားထဲမှာအကွာအဝေးတီတုံညာနာနီးပါးလေးဖြစ်လိမ့်မယ်အလွန်နဲတော့ distance ဟုတ်ပြီနော်အဲ့ဒါလေးကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့သူ့ကို horizontal အစင်းတုပ်လည်းမဟုတ်ဘူး vertical အစင်းတုပ်လည်းမဟုတ်ဘူးသူ့ကိုကျွန်တော်တို့က oblique အစင်းတုပ်လို့ခေါ်တယ် oblique ဆိုတာ slant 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 စောင်းနေသောအစင်းတုပ်လို့ခေါ်တယ်ဟုတ်ပြီနော် oblique အစင်းတုပ်လို့ခေါ်တယ် slant အစင်းတုပ်လို့လည်းခေါ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကအစင်းတုပ်၃မျိုးတွေ့ရမယ် horizontal အစင်းတုပ် vertical အစင်းတုပ် oblique အစင်းတုပ်လို့ခေါ်တယ်ရပြီနော်သမီးရဲ့အစင်းတုပ်ဘယ်နှမျိုးရှိတော့အစင်းတုပ်ဘယ်နှမျိုးရှိလဲကြားလာသမီးလေးအစင်းတုပ်ဘယ်နှမျိုးရှိလဲ hello sir အေးသမီးလေးတန်ဆရာမကြားလို့အစင်းတုပ်ဘယ်နှမျိုးရှိလဲ၃မျိုးရှိတယ်ပြောကြည့်ပါဦးအစင်းတုပ်ဘယ်နှမျိုးရှိလဲ3မျိုးရှိတယ်၃မျိုးရှိတယ်ဗါလေတော့horizontal အစင်းတုပ်ရဲ့ horizontal အစင်းတုပ်ရဲ့ vertical အစင်းတုပ်ရဲ့ oblique အစင်းတုပ်oblique line GUE ဟုတ်ပြီနော် oblique line GUE oblique အစင်းတုပ်ရဲ့၃မျိုးရှိတယ်ဟုတ်ပြီအဲ့ဒီစီကိုသွားကြစို့အစင်းတုပ်အမျိုးအစား၃မျိုးရှိပါတယ်တဲ့ကြည့်အောင် horizontal အစင်းတုပ် horizontal အစင်းတုပ်ကမြင်းမြောင်ဖြစ်တဲ့အတွက်ဆရာအလျားလိုက်ချင်းကပ်မြင်းလို့ခေါ်မယ်ဟုတ်ပြီနော်အလျားလိုက်မြင်းအဲ့တော့အစင်းတုပ်ဆိုတာချင်းကပ်တော်မြင်းအဲ့တော့ horizontal အစင်းတုပ်ဖြစ်တဲ့အတွက်အလျားလိုက်ချင်းကပ်မြင်းဒီနေရာမှာတော့ဆရာချင်းကပ်မြင်းလို့မပြောတော့ဘူးမြင်းလို့ပဲသုံးတော့မယ်အလျားလိုက်မြင်းကြည့်လိုက်ပါ
ဟိုမှာအဝါရောင်ကပ်လေးအပေါ်တက်သွားတယ်ဟိုအနန္တဒီကိုသွားတဲ့အခါအနီရောင် dotted line လေးစီကိုချင်းကပ်သွားတယ်အဲ့လိုအလျားလိုက်နေတဲ့ dotted line မျိုးကိုဆရာတို့ကဘာလို့ခေါ်လဲဆိုတော့ horizontal asymptote လို့ခေါ်တယ်ဟုတ်ပြီ vertical asymptote ဆိုတာ down line ချင်းကပ်မြင်သို့မဟုတ် down line မြင်ကဲ down line သွားတာကြည့်အောင်ဟိုဒီမှာအဝါရောင်ကပ်လေးဒီအပေါ်ကိုတက်သွားတဲ့အခါ down line မြင်ဖြစ်တဲ့ဟိုဒီအနီရောင် dotted line စီကိုချင်းကပ်သွားတယ်ဒါကြောင့်မလို့အနီရောင် dotted line လေးကို vertical asymptote လို့ခေါ်မယ်နောက်တစ်ခုက oblique or slant asymptote oblique ဆိုတာလဲစောင်းတာ slant ဆိုတာလဲစောင်းတာအဲ့တော့ပုံနေထဲမှာ oblique နဲ့သွားလိုက်နောက်ပြီးနော် slant လို့လဲကျွန်တော်တို့ကသိရပါမယ် slant ဆိုတော့ဘယ်ကလာတော့ဆိုတော့ slope ကလာတယ် SLOPE slope ရှော့ဆောက်ဒီမိအခန်းထဲမှာသင်မှုပါတယ်ဟုတ်ပြီနော် y ညီမချင်း m+c မှာ m တန်ဖိုးဒီရှော့ဆောက်သူ့ကိုဆရာတို့ကနောက်ပိုင်းကျရင် gradient လို့လဲခေါ်မယ်အခုလောလောဆယ် slope လို့လဲသုံးတယ် slope ဆိုတာမြင်တဲ့ကြောင့်ဘယ်လောက်စောင်းတယ်လဲဆိုတဲ့ပမာဏကိုပြတယ် slope ဒီကိန်းဂဏန်းတစ်ခုဖြစ်တယ် slant SLAT slant စောင်းဒီစောင်းတော့အဲ့တော့စောင်းတော့အစင်တုပ်စောင်းနေတယ်မြင်ဟုတ်ပြီဟောဒီမှာအဝါရောင် curve ဒီအပေါ်တစ်စောင်းလေးတက်သွားတယ်တဲ့အခါ तू ကဒီအနီရောင် dotted line လေးစီကိုချင်းကပ်သွားတယ်အဲ့တော့အနီရောင် dotted line လေးဒီအစင်တုပ်ဖြစ်တယ်ဒါပေမဲ့ तू ကရေပြင်ကြီးလည်းမဟုတ်ဘူး vertical လည်းမဟုတ်ဘူးစောင်းနေတာဖြစ်တဲ့အတွက်သူ့ကို oblique asymptote လို့ခေါ်မယ်โอเคသမီးလေးလိုက်လို့ရတယ်နော်ဟုတ်ရဲ့ဆရာ โอเคနောက်တစ်ခုဥတီချက်ကအနှုတ်လက္ခဏာလေးဖြစ်နိုင်တယ်ဟုတ်ပြီသူတို့ဥတီနေတာဒီအပေါ်ဘက်ဆိုရင်ငါတို့က y တန်ဖိုးမှာပြောရင်အပေါ်ဘက်ဒီအပေါင်းအောက်ဘက်ဒီအနှုတ် h တန်ဖိုးကိုပြောရင်ညာဘက်ဒီအပေါင်းဘယ်ဘက်ဒီအနှုတ်ဟုတ်ပြီအဲ့တော့ဥတီချက်ဟာအနှုတ်လက္ခဏာလေးဖြစ်နိုင်တယ်ဟုတ်ပြီအနှုတ်လက္ခဏာဖြစ်နိုင်တဲ့အစင်တုပ်တွေကိုကြည့်ကြရအောင်ကပ်ဒီ h တန်ဖိုးရဲ့အနှုတ်ဘက်ချမ်းစီကိုအနန္တကို -infinity ကိုဥတီသွားတယ်ဥတီသွားတဲ့အခါသူချင်းကပ်ခံရတဲ့ဒီအစင်တုပ်လေးဒီ-infinity မှာတုံညာနာနီးပါးကိုဖြတ်သွားမယ်အဲ့တော့အနှုတ်ဘက်ကိုဥတီနေတာဖြစ်တဲ့အတွက်ဥတီချက်ဒီအနှုတ်လက္ခဏာလည်းဖြစ်နိုင်တယ်လို့ပြောတာဖြစ်တယ်ဟုတ်ပြီဗမာလိုရေးထားချက်လေးကိုဆရာတို့ကပုံနဲ့နှစ်ခုတွဲပြီးတော့နားလည်ဖို့လိုပါလိမ့်မယ်ဟောဒီမှာအဝါရောင်မြင်းကအောက်ဘက်ကိုစိုက်ဆင်းသွားတယ်အောက်ဘက်ကိုစိုက်ဆင်းသွားတဲ့အတွက် y ဝင်ရိုးအတိုင်းရှိသော vertical အစင်တုပ်သည်ဟုတ်ပြီနော်ဘယ်မှာသွားတွေ့ကြမလဲဆိုတော့ -infinity y တန်ဖိုး -infinity အောက်ဘက်မှာသူတို့ကသွားပြီးတော့စုံလူနီးပါးဖြစ်တယ်အဲ့ဒါမျိုးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ဥတီချက်ဒီအနှုတ်လက္ခဏာလည်းဖြစ်နိုင်တယ်လို့ပြောတာဟုတ်ပြီမြားနဲ့ပြကြည့်ရအောင်ဟိုမှာကြည့်လိုက်ပါဆရာခရမ်းရောင်မြားလေးနဲ့ပြထားတယ်ဘယ်ကိုသွားနေတာတော့ -infinity ဒီမှာလည်းပဲ -infinity ကိုသွားနေတာဖြစ်တယ် The distance between the curve and the asymptote distance အကွာအဝေး between the curve and asymptote နဲ့ curve ရဲ့ကြားအကွာအဝေးရတယ် tends to 0ကို3ညကိုချင်းကပ်သွားတယ် as they head to infinity or -infinity အပေါင်း infinity ကိုသွားသည်ဖြစ်စေအနှုတ် infinity ကိုသွားသည်ဖြစ်စေ curve နဲ့ asymptote ကြားအကွာအဝေးသည်3ညစီကိုချင်းကပ်တယ်အဲ့တော့အပေါင်းပဲလည်းဖြစ်ဖြစ်အနှုတ်ပဲဖြစ်ဖြစ်နှစ်ခုစလုံးဖြစ်နိုင်တယ်လို့ပြောတာအရေးကြီးတဲ့ချက်ကပါလေတဲ့မြင်းကွေးနဲ့အစင်းတို့ကြအကွာဝေးကအသင်ချေကျွန်တော်တို့ကinfinity ကိုအသင်ချေလို့ဗမာလိုပြုကြပါတယ်အဲ့တော့ plus infinity သို့မဟုတ် minus infinity အဲ့တော့အသင်ချေဆိုတာကအနန္တပါပဲဟုတ်ပြီနော်အနန္တလိုပဲသုံးအသင်ချေလိုပဲသုံးဒူးပါပဲအဲ့တော့ဒီမှာတော့ဆရာအသင်ချေလို့သုံးလိုက်တယ်အသင်ချေသို့မဟုတ် infinity ကိုရောက်လေ3ညကိုချင်းကပ်လေ3ညကိုချင်းကပ်တယ်ဆိုတာဘာတော့အရန်ကိုနီးကပ်သွားတယ်လို့ပြောတာသူတို့နှစ်ခုရဲ့အကွာဝေးတီ3ညနာကိုချင်းကပ်သွားတယ်လို့ဆိုလိုခြင်းဖြစ်တယ်အစင်းတုပ်မြင်းပြောင်းကိုမြင်းကွေးတီမြည်တိဘက်မှမဆိုချင်းကပ်နိုင်တယ်အစင်းတုပ်ဖြစ်နေတဲ့မြင်းပြောင်းကိုမြင်းကွေးဟာဘယ်ဘက်ကနေမဆိုချင်းကပ်နိုင်တယ်ဆိုလိုတာက down line မှာဆိုရင် h တန်ဖိုးအပေါင်းဘက်ကလည်းချင်းကပ်နိုင်တယ် h တန်ဖိုးအနှုတ်ကလည်းချင်းကပ်နိုင်တယ်ဟုတ်ပြီဒါက down line vertical အစင်းတုပ်အတွက်vertical အစင်းတုပ်အတွက်ညာဘက်ကချင်းကပ်နိုင်တယ်ဘယ်ဘက်ကချင်းကပ်နိုင်တယ်အလျားလိုက်အတွက်အပေါ်ဘက်ကလည်းချင်းကပ်နိုင်တယ်အောက်ဘက်ကလည်းချင်းကပ်နိုင်တယ်အဲ့တော့အလျားလိုက်ဆိုရင်အပေါ်သို့မဟုတ်အောက်မှာချင်းကပ်မယ် down လိုက်ဆိုရင်ညာဘက်သို့မဟုတ်ဘယ်ဘက်မှာချင်းကပ်မယ်မြည်သည့်ဘက်မှာမဆိုချင်းကပ်နိုင်တယ်ပုံကြည့်ကြရအောင်ဟောဒီမှာကြည့်လိုက်ပါ f(x) များချင်း h by h square minus 1ဆိုတဲ့ graph ဖြစ်ပါတယ်ဟုတ်ပြီvertical အစင်းတုပ်ရေပြင်ကြီးအစင်းတုပ်ကဘယ်ရတော့
Y ညီများချင်း Y ညီများချင်း1 Y ညီများချင်း1အလျားလိုက်နေတဲ့ဒါ particle အဆင့်တုပ်အဲ့ဒီ particle အဆင့်တုပ်ကို curve တီဟောဒီခရမ်းရောင် curve တီအပေါ်ဘက်ကချင်းကပ်နေရလားအောက်ဘက်ကချင်းကပ်တာလား အပေါ်ဘက်ကချင်းကပ် ချင်းကပ်တာဟုတ်တယ်နော်အဲ့တော့ curve တီဒါက horizontal အဆင့်တုပ်ကိုဟုတ်ပြီနော်အလျားလိုက်ကိုအပေါ်တော့မဟုတ်အောက်မှာချင်းကပ်တယ်ဒီပုံမှာဆိုရင်တော့အပေါ်ကချင်းကပ်တယ်အနှုတ် infinity ကိုဖြစ်စေဟုတ်ပြီနော် minus infinity ကိုဖြစ်စေ plus infinity ကိုဖြစ်စေအပေါ်ဘက်ကနေချင်းကပ်တယ်ဒီ curve မှာပြောတာနော်ဒီ curve မှာတခြား curve တွေကလည်းတခြားပုံစံနဲ့ရှိနိုင်တယ်ဟုတ်ပြီ vertical အဆင့်တုပ်ကိုကြည့်ကြရအောင် vertical အဆင့်တုပ်ဒီဟောဒီမှာခင်းအပြရောင်နဲ့ပြထားတယ်တောင်းလိုက်မြင်းနှစ်ကြောင်းဒါက y ဝင်ရိုးတမီတွေ့တယ်နော် y ဝင်ရိုးရဲ့ဘေးမှာအပြရောင်တောင်းလိုက်မြင်းနှစ်ကြောင်းရှိတယ်ဟောဒီကမှာအဆင့်တုပ်ဒီ vertical အဆင့်တုပ်ဒီဘယ်နှကြောင်းရှိလဲ vertical အဆင့်တုပ်ဘယ်နှကြောင်းရှိလဲ အကြောင်းဖြစ် ကြောင်းဟုတ်ပြီ vertical အဆင့်တုပ်က h တန်ဖိုးဘယ်လောက်နဲ့ h တန်ဖိုးဘယ်လောက်မှာတော့ -1 နဲ့ 1 ဟုတ်ပြီ h တန်ဖိုး -1 ဆိုတဲ့တောင်းလိုက်မြင်းရဲ့ h တန်ဖိုး1ဆိုတဲ့တောင်းလိုက်မြင်းနှစ်ကြောင်းရဲ့အဲ့ဒီကောင်က vertical အဆင့်တုပ်တွေဖြစ်တယ်အဲ့တော့ကျွန်တော်တို့ကသိရမှာက vertical အဆင့်တုပ်တွေဟာ vertical အဆင့်တုပ်ဆိုရင်တောင်းလိုက်ဆိုရင် h တန်ဖိုးနဲ့ပြမယ် horizontal အဆင့်တုပ်ဆိုရင် y တန်ဖိုးနဲ့ပြမယ်အဲ့လိုလေးမှတ်လို့ရပြီပထမတစ်ချက်ဟုတ်ပြီနော် horizontal အဆင့်တုပ်ရေပြင်ကြီးအတိုင်းဆိုရင် y နဲ့ပြမယ် y တန်ဖိုးနဲ့ပြမယ်တောင်းလိုက် vertical အတိုင်းဆိုရင် h တန်ဖိုးနဲ့ပြမယ်ဟုတ်ပြီ h တန်ဖိုး -1 ကြည့်အောင် -1 -1 ကိုခရမ်းရောင်မြင်းဟာအပေါ်ဘက်ချမ်းမှာအပေါင်းဘက်ကချင်းကပ်လားအနှုတ်ဘက်ကချင်းကပ်လား အနှုတ်ဘက်ကချင်းကပ် အနှုတ်ဘက်ကချင်းကပ်တယ်ဟုတ်ပြီ h ဝင်ရိုးရဲ့အောက်ဘက်အနှုတ်ဘက်ချမ်းမှာ h တန်ဖိုး -1 ဆိုတဲ့မြင်းကိုဟောဒီမှာ curve ကဒီမှာကန်းငယ်ပုံလေးရှိတယ်ရှည်ရှည်လေးအဲ့ဒီပုံလေးမှာအဲ့ဒီခရမ်းရောင် curve ဒီ h တန်ဖိုး -1 ဆိုတဲ့ vertical အဆင့်တုပ်ကိုအပေါင်းဘက်ကချင်းကပ်လားအနှုတ်ဘက်ကချင်းကပ်လား အပေါင်းဘက်ကချင်းက ဘာ ပ် ဘက်ကချင်းကပ်တယ်ဟုတ်ပြီဒီဘက်ကိုကြည့်ကြစို့ h တန်ဖိုး1ဆိုတဲ့ vertical အဆင့်တုပ် h ဝင်ရိုးရဲ့အောက်ဘက်အပေါင်းဘက်ကချင်းကပ်လားအနှုတ်ဘက်ကချင်းကပ်လား အနှုတ်ဘက်ကချင်းကပ် ဟုတ်ပြီအပေါ်ဘက် x ဝင်ရိုးရဲ့အပေါ်ဘက်ဒီမြ y ညီမချင်း1ရဲ့အပေါ်ဘက်မှာဆိုရင်ရောဘယ်ဘက်ကချင်းကပ်လဲ အောင်းဘက်ကချင်းကပ် ဒါကြောင့်မို့လို့အလျားလိုက်ဆိုရင်အပေါ်သုံးမို့အောက်မှာချင်းကပ်မယ်ဒေါင်လိုက်ဆိုရင်ညာဘက်သုံးမို့ဘယ်ဘက်မှာချင်းကပ်မယ်ဒီပုံကတော့အားလုံးနဲ့ဆိုင်တာဖြစ်တဲ့အတွက်ဒီပုံလေးကိုဥပမာပေးတာပါဒီပု္ပ္ပစာတွေကသမီးတို့အတန်းမှာမပါပါဘူးဟုတ်ပြီနော်ဒါပေမဲ့ဒီစာသားကိုနားလည်ဖို့ရအတွက်ဒီပုံလေးကိုယူသုံးလိုက်တာပါโอเคဟုတ်ပြီကဲစောင်းနေတာ oblique အဆင့်တုပ်ပါတယ် vertical အဆင့်တုပ်ပါတယ်ဟုတ်ပြီနော် vertical အဆင့်တုပ်က h တန်ဖိုးဘယ်လောက်မှာတော့ဆရာကစား တန်ဖိုး1မှာ h တန်ဖိုး1မှာ vertical အဆင့်တုပ်ဟုတ်ပြီ vertical အဆင့်တုပ် h တန်ဖိုး1 h တန်ဖိုး1မှာ h ဝင်ရိုးရဲ့အောက်ဘက်မှာအပေါင်းဘက်ကချင်းကပ်လားအနှုတ်ဘက်ကချင်းကပ်လား အနှုတ်ဘက်ကချင်းကပ် ချင်းကပ်တယ် h ဝင်ရိုးရဲ့အပေါ်ဘက် h ဝင်ရိုးရဲ့အပေါ်ဘက်မှာအပေါ်ဘက်ဟိုးပေါ်နားလေးမှာအပြာရောင်ကပ်ပြီး h တန်ဖိုး1ဆိုတဲ့ vertical အဆင့်တုပ်ကိုအပေါင်းဘက်ကချင်းကပ်လားအနှုတ်ဘက်ကချင်းကပ်လား အပေါင်းဘက်ကချင်းကပ် ချင်းကပ်တယ်ဟုတ်ပြီ oblique အဆင့်တုပ်ဆိုလဲဟောဒီတစ်စောင်းလေးအဲ့ဒီတစ်စောင်းလေးရောဟိုးအပေါ်ဘက်မှာ h တန်ဖိုးဟုတ်ပြီနော် h တန်ဖိုး1ရဲ့အပေါ်ဘက်ချမ်းအဲ့ဒီအပေါ်ဘက်ချမ်းမှာအပေါင်းဘက်ကချင်းကပ်လားအနှုတ်ဘက်ကချင်းကပ်လားခုဆရာကာစာလေးပြထားတယ် အနှုတ်ဘက်ကချင်းကပ် ချင်းကပ်တယ်အောက်ဘက်မှာဆိုရင်ရော အပေါင်းဘက်ကချင်းကပ် ဟုတ်ပြီ oblique အဆင့်တုပ်ဟာမြင်းပြောင်ဖြစ်တယ်တစ်စောင်းဖြစ်တယ်တစ်စောင်းဖြစ်တဲ့အတွက်သူဟာ y ညီမချင်း 8 + 1ဟုတ်ပြီနော်သမီး y ညီမချင်း 8ဆိုတဲ့ graph ကိုသမီးနဲ့ဆရာကြီးနဲ့ပြောခဲ့ပူတယ် y ညီမချင်း h ဒီ first quadrant နဲ့ third quadrant မှာရှိတယ် +1 ဆိုတော့အပေါ်ဘယ် unit တက်သွားတတာunit တက်သွား တက်သွားတယ်အဲ့ဒီတစ်စောင်းလေးဟုတ်တယ်နော်အဲ့ဒီကောင်လေးက 8 + 1ဆိုတဲ့မြင်းလေးအဲ့ဒီကောင်ဟာ equation of a line မြင်းမြောင်တစ်ကြောင်းရဲ့ညီမချင်းနဲ့လာပြီးပတ်သက်တယ်ဟုတ်ပြီသမီးလေးဂျားလေးကဖြတ်ပြောကြည့်အောင် y ညီမချင်း 8 + 1မှာချောစောက်တန်ဖို့ဘယ်လောက်ရှိတော့ဟောဒီနောက်လေးမှာဆရာကာစာထောက်ထားတယ် ဆောက်တန်ဖိုး1 ဘာဖြစ်လို့ဆို h မြောက်ဘောကင်းကဘာဖြစ်နေလို့ 1ဖြစ်နေ ဖြစ်နေတဲ့အတွက် h မြောက်ဘောကင်းဒီရှော့စောက်နောက်က +1 လို့ပြောတဲ့အတွက်1ဝင်ရိုးကိုဘာမှဖြတ်တော့ 1မှာဖြစ်တယ် ဒါပဲပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီပုံလေးတွေနဲ့ဒီစာသားလေးနဲ့ဒီနားလည်မယ်နော် ဟုတ်အဲ့လေရှင် ကဲနောက်တစ်ခုသွားရအောင် horizontal အဆင့်တုပ်အလျားလိုက်အဆင့်တုပ်မြင်ဟုတ်ပြီ
ဟောဒီမှာဆရာတို့ x ဝင်ရိုးတောင်းလိုက် y ဝင်ရိုးပြီးရင်တစ်ခုစုံတဲ့နေရာမူလမှတ်ဟုတ်ပြီနော်ဒါလေးကမူလမှတ်ဟောဒီမှာ horizontal အဆင့်တုပ်ဒီ y တန်ဖို့ဘယ်လောက်မှဖြတ်သွားတာ y တန်ဖို့ဘယ်လောက်မှဖြတ်သွားတာ horizontal အဆင့်တုပ်ဒီ y တန်ဖို့ဘယ်လောက်မှ ဒီ ပြလေးပြအဖြူရောင်လေးနဲ့ရေးထားတယ် အဲ့တော့ဒီမှာဖြစ်တော့ ဟုတ်ပြီနော်အဲ့တော့ horizontal အဆင့်တုပ်ဒီ y နဲ့ပြလိုက်မယ် y ကိန်းသေး y ကိန်းသေးနဲ့ပြလိုက်မယ် vertical အဆင့်တုပ်ဒီ x ကိန်းသေးနဲ့ပြလိုက် x ကိန်းသေးဆိုတာ x တန်ဖို့1 2 3ဟုတ်ပြီနော်0လည်းဖြစ်နိုင်တယ် -5 လည်းဖြစ်နိုင်တယ် -7 လည်းဖြစ်နိုင်တယ်အဲ့တော့ဒါက vertical အဆင့်တုပ် vertical ကို h နဲ့ပြမယ် horizontal y နဲ့ပြမယ်အခုက y ဝင် y တန် y ဝင်ရိုးကိုဘယ်နာမှာဖြတ်သွားတော့ b မှာဖြတ်သွားတဲ့အဆင့်တုပ်ဒါကြောင့်မလို့ဒီအနီရောင် dotted line ကိုကျွန်တော်တို့ကဘာလို့ခေါ်မှာတော့ y ညီမြချင်း I imagine B y ညီမြချင်း b ဒါပဲ y ညီမြချင်း b ဟုတ်ပြီအဝါရောင်ဒီကဖြစ်ပါတယ်အဲ့ကဒီအပေါ်ဘက်ကနေချင်းကက်လာတာဖြစ်တယ်ဟုတ်ပြီနော်ချင်းကက်လာတယ်ဒါကြောင့်မလို့ဒီကောင်ဒီရေပြင်းကြီးတိုင်းရှိတဲ့အဆင့်တုပ်မြင်ဒါကြောင့်မလို့ horizontal အဆင့်တုပ်လို့ခေါ်တယ်ဟုတ်ပြီသူ့ကိုစာသားလေးနဲ့ရှင်းထားတော့ဖတ်ကြည့်အောင် it is horizontal အဆင့်တုပ်အခုကျွန်တော်တို့ပြထားတာခါတဲ့ရေပြင်းကြီးတိုင်းရှိသောအဆင့်တုပ်မြင်ဖြစ်ပါတယ် point ဘယ်ခါမှလဲဆိုတော့ x go to infinity ဟောဒီ x တန်ဖိုးလေးကအနန္တကိုသွားလေတော့မဟုတ် minus infinity အနှုတ်ဘက်ကိုသွားလေပုံမှန်ကြတော့ plus infinity သွားလား minus infinity ကိုသွားလားအခုပြထားတဲ့ပုံမှန် plus infinity ကိုသွား infinity ကိုသွားနေတယ်ဒါက approach some constant value of b ဟုတ်ပြီ constant value of b အဲ့မှာ sum ဆိုတာက b ဆိုတဲ့ကိန်းသေးတန်မိုးတစ်ခုစီကိုချင်းကပ်သွားပါတယ်တဲ့ဟုတ်ပြီနော် x ဝင်ရိုးကိုချင်းကပ်တာမဟုတ်ဘူးနော် x ဝင်ရိုးကိုချင်းကပ်တာမဟုတ်ဘူး x ဝင်ရိုးမှာဆိုရင်တော့ y တန်မိုး0ပေါ့ကွာဟုတ်ပြီနော်အပေါ်ဘက်ဆိုတော့ y is equal to b ပေါ့အောက်ဘက်တနေရာရာမှာဆိုရင်တော့ y is equal to minus something ပေါ့ဟုတ်ပြီနော်အဲ့လိုမျိုးလေးနဲ့ပြပါလိမ့်မယ်အဲ့တော့၎င်းဒီ horizontal အဆင့်တို့ဖြစ်တဲ့အခါ h တန်ဖိုးကအသင်ချေသို့မဟုတ် minus infinity ကိုရောက်လေမြင်းခွေးက b တန်ဖိုးကိုချင်းကပ်လေဖြစ်မယ်ဒီနေရာမှာ b တန်ဖိုးဟာအပေါင်းလည်းဖြစ်နိုင်တယ်တုံညာလည်းဖြစ်နိုင်တယ်အနှုတ်လည်းဖြစ်နိုင်တယ်ဟုတ်တယ်နော် horizontal အဆင့်တို့ရဲ့သဘောတရားက y တန်ဖိုးဒီ positive or 0 or negative ဟုတ်ပြီနော်အပေါင်းသုံးမဟုတ်အနှုတ်သုံးမဟုတ်တုံညာကြိုက်တာဖြစ်လို့ရတယ်ဒါက horizontal အဆင့်တို့ကို y နဲ့ပြရမယ်လို့ကျွန်တော်တို့သိရပါမယ်နောက်တစ်ခုကြည့်ရ vertical အဆင့်တို့ vertical အဆင့်တို့ဆိုတာက down line အဆင့်တို့မြင်ဟုတ်ပြီ x ဝင်ရိုးဒါက y ဝင်ရိုးဟောဒီမှာ down line အဆင့်တို့ဖြစ်ပါတယ် down line အဆင့်တို့ဒီဘယ်မှာဖြတ်တုံးဆိုတော့ x ဝင်ရိုးကို c မှာဖြတ်ပါတယ် c မှာဖြတ်တယ်ဟုတ်ပြီနော် c မှာရှိသောအဆင့်တို့မြင်အဲ့တော့ curve ဒီ h တန်ဖိုး c မှာရှိတယ် h တန်ဖိုး c မှာရှိတယ်အဲ့ဒီ c တန်ဖိုးဟာတုံညာဖြစ်ခဲ့ရင် y ဝင်ရိုးတဲ့တဲ့ဖြစ်မယ် minus ဖြစ်ခဲ့ရင်ဒီဘက်အနှုတ်ဘက်ချမ်းမှာတောင်းလိုက်လေးအနေနဲ့ရှိမှာပေါ့အခု c တန်ဖိုးကအပေါင်းဖြစ်နေတဲ့အတွက်ကျွန်တော်အပေါင်းဘက်မှာပြထားတယ်ဟုတ်ပြီ vertical အဆင့်တို့သူ့ရဲ့ definition ကိုဒီလိုပြောပါတယ်အခုပြထားတဲ့ဟာဒီ it is vertical အဆင့်တို့1 h approach some constant value of c ဟုတ်ပြီ some constant value of c c တန်ဖိုးကိန်းသေးတန်ဖိုးတစ်ခုခုစီကို h တန်ဖိုးကချင်းကပ်တယ် from left or right ဘယ်ဘက်ကဖြစ်စေညာဘက်ကဖြစ်စေချင်းကပ်လာမယ် then the curve go to what infinity အဲ့ဒီ curve ဒီ infinity ကိုသွားတဲ့အခါဖြစ်စေ or minus infinity အနောက် infinity ကိုသွားတဲ့အခါဖြစ်စေ h တန်ဖိုးဟာ c ဆိုတဲ့ down line မြင်းတစ်ခုခုစီကိုချင်းကပ်လာတာမျိုးကိုအဲ့ဒီမြင်းမျိုးကို vertical asymptote လို့ခေါ်တယ်၎င်းဒီ vertical asymptote ဖြစ်တဲ့အခါ h တန်ဖိုးက c တန်ဖိုးဘယ်ဘက်တော့မဟုတ်ညာဘက်ကိုရောက်လေမြင်းခွေးကအသင်ချေသုံးဖို့ minus infinity ကိုချင်းကပ်လေဖြစ်မယ်ဟုတ်ပြီနော်ဒါက vertical asymptote ရပြောတာအခုညီကုန်းချုပ်ပြန်ပြောရင် asymptote ဆိုတာကမြင်းပြောင်းတစ်ကြောင်းဖြစ်တယ်ဘလို့မြင်းပြောင်းတော့ curve တစ်ခုကချင်းကပ်ချင်းခံရတဲ့မြင်းပြောင်းဖြစ်တယ်ဘလို့ curve တော့အပေါင်းဘက်ကိုဖြစ်စေအနှုတ်ဘက်ကိုဖြစ်စေဥတီသွားတော့ curve အပေါင်းဘက်ကိုဖြစ်စေ minus infinity ကိုဖြစ်စေ plus infinity ကိုဖြစ်စေဥတီသွားတဲ့ curve တစ်ခုရဲ့ချင်းကပ်ချင်းကိုခံရသောမြင်းပြောင်းနောက်တစ်ခါပြန်ပြောပါမယ်
အပေါင်းဘက်ကိုဖြစ်စေအနှုတ်ဘက်ကိုဖြစ်စေဥတီသွားသော curve တစ်ခုရဲ့ချင်းကက်ချင်းကိုခံရတဲ့မြင်းပြောင်းသည်အစင်တုပ်3မျိုးရှိတယ် horizontal အစင်တုပ် vertical အစင်တုပ် oblique အစင်တုပ်သို့မဟုတ် slant အစင်တုပ် horizontal အစင်တုပ် horizontal အစင်တုပ်ဒီရေပြင်ကြီးအတိုင်းဖြစ်တယ်ဒါကြောင့်မို့ y တန်ဖိုးနဲ့ပြတယ် y ညီမြချင်းခုနတော့က b နဲ့ပြတယ်b နဲ့ပြတယ်ဟုတ်ပြီနော် y တန်ဖိုး sorry b နဲ့ပြတယ်နောက်တစ်ခါ vertical အစင်တုပ်ကို h တန်ဖိုးနဲ့ပြတယ်အခုဆိုရင် h တန်ဖိုး c မှာသွားတယ်ဟုတ်ပြီနော်နောက်တစ်ခုကြည့်အောင် oblique or slant အစင်တုပ်စောင်းနေတော့အစင်တုပ်မြင် x ဝင်ရိုး y ဝင်ရိုးဟောဒီမှာစောင်းနေတဲ့အစင်တုပ်မြင် curve ကအပေါ်ကနေဆင်းလာတယ်အလျားလိုက်လည်းမသွားဘူး down လိုက်လည်းမသွားတော့ဒီအနီရောင် dotted line လေးစီကိုချင်းကပ်သွားတယ်ဟုတ်ပြီသူကစောင်းနေတယ်မြင့်ရာကနေနှိမ့်ဆင်းသွားတာဖြစ်တဲ့အတွက်အဲ့ဒီ curve အဲ့ဒီမြင်းပြောင်းလေးရဲ့နာမည်က mh + b y ဝင်ရိုးကိုဘာမှဖြတ်တော့ MH plus အဲ့ဒီဝင်ရိုးဖြတ်တဲ့ခဏလေးတစ်လုံးပါတယ် mh + b မှာ m မှာလား h မှာလား b မှာလား y ဝင်ရိုးကိုဘာမှဖြတ်တော့ y ဝင်ရိုးကိုဘာမှဖြတ်မှာတော့ B မှာပြတ်ပါဆက် ဟုတ်ပြီအဲ့ဒီညီမချင်းမှာရှော့ဆောက်တစ်ခုပါတယ်ရှော့ဆောက်ကဘာလို့လဲအဲ့မှာရှော့ဆောက် slope တစ်ခုပါတယ် slope သင်္ကေတပါတယ် slope ကပဲရတော့ M slope က m ကဲသမီးလေးဒီချက်စဉ်းစားပြောနော်အခုသမီးမြင်နေရတဲ့အနီရောင်ဒေါတ်တဲ့မြေပြောင်းဟာနှိမ့်ရာကနေမြင့်တက်သွားတာလားမြင့်ရာကနေနှိမ့်ဆင်းသွားတာလား အနေနဲ့ရှင်းတော့ အဲ့ဆို m တန်ဖိုးဒီ positive လား negative လား m တန်အပေါင်းလားအနှုတ်လား အပေါင်းချ လွဲပြီပြန်ပြောမယ်ရှော့သောတန်ဖိုးအပေါင်းဆိုရင်နှိမ့်ရာကနေမြင့်အောင်ထောင်တက်သွားမယ်ထောင်တက်သွားရင်ရှော့သောအပေါင်းမြင့်ရာကနေနှိမ့်ဆင်းသွားတယ်အောက်ကိုဆင်းသွားရင်ရှော့သောတန်ဖိုးအနှုတ်အခုကျွန်တော်တို့ရဲ့မြင်းဒီမြင့်ရာကနှိမ့်ရာလားနှိမ့်ရာမှမြင့်ရာသို့ထောင်တက်သွားတာလားနှိမ့်ဆင်းသွားတာလား မြင့်ရနေနေအောင်နှိမ့်ဆန်သွား နှိမ့်ဆင်းသွားရင်ရှော့သောတန်ဖိုးဒီ positive လား negative လား negative ဖြစ် negative အဲ့တော့ m တန်ဖိုးဒီ greater than 0လား less than 0လား less than 0ဒါပဲပေါ့အဲ့လိုလေးမြင်လိုက်တာနဲ့ကို m တန်ဖိုးကိုသမီးခံမှန်းနိုင်ရမယ်နောက်ပြီးတော့မြင်းပြောင်းလေးမြင်လိုက်တာနဲ့တကယ်လို့ဒါရေပြင်ကြီးအတိုင်းဖြစ်ခဲ့ရင်ရှော့သောတန်ဖိုးဘယ်လောက် တော့တော့1 ရှော့သောတန်ဖိုး0ရေပြင်ကြီးတိုင်းဆိုရင်ရှော့သောတန်ဖိုး0ရှော့သောတန်ဖိုး1ကဘယ်ခါမှတော့ဆို y ညီမြချင်း x graph သမီးလေး y ညီမြချင်း x graph ကိုမှတ်မိသေးလား first quarter နဲ့ third quarter မှာတစ်စောင်းလေးနေတာလေ45 degree စောင်းနေတာဟုတ်တယ်နော်45 degree စောင်းနေတာ45 degree စောင်းနေတာဖြစ်တဲ့အတွက်သူကနှစ်နားညီတတိကရှော့ဆောက်ရဲ့ဒိဗယ်က slope ညီမြချင်း rise by run down line တန်ဖိုးကိုတီးအလျားလိုက်တန်ဖိုးနဲ့စားအဲ့တော့45 degree စောင်းနေတဲ့မြင်းဖြစ်တဲ့အတွက် down line နဲ့အလျားလိုက်ကနှစ်နားညီတယ်လေနှစ်နားညီတဲ့အတွက်ညီတာချင်းစားတော့ဘယ်လောက်ရတော့တူတာချင်းစားရင်ဘယ်လောက်တော့ like 1 တူတာချင်းစားရင်1အဲ့တော့45 degree စောင်းတဲ့မြင်းကတစ်စောင်းလေးဟာရှော့ဆောက်တန်ဖိုး1ပေါ့အခုရှော့ဆောက်ဒီခုမြင်နေရတဲ့ရှော့ဆောက်ဒီရှော့ဆောက်တန်ဖိုးဒီ positive လား negative လား negative ဖြစ် negative ဖြစ်မယ်မြင်းတန်ဖိုး less than 0လား less than 0ဆရာ less than 0သူ့ရဲ့ definition ကိုကြည့်အောင်ပေးထားတဲ့ပုံကတဲ့ oblique asymptote ဖြစ်ပါတယ်တဲ့ h go to infinity or minus infinity h တန်ဖိုးဟာအပေါင်း infinity ကိုသွားသည်ဖြစ်စေအနှုတ် infinity ကိုသွားသည်ဖြစ်စေအဲ့ဒီ curve ဒီ go towards a line ဘယ်ကိုချင်းကပ်တုံးဆို y ညီမချင်း mh + b ဆိုတဲ့မြင်းပြောင်းစီကိုချင်းကပ်ပါတယ်တဲ့အဲ့ဒီမြင်းပြောင်းမျိုးကိုစောင်းနေတဲ့ asymptote လို့ခေါ်ပါပြီးမှပုံမှာပြထားတဲ့ဟာဒီ oblique asymptote ဖြစ်တယ် oblique asymptote ဖြစ်ရင်ဘာဖြစ်တော့ h တန်ဖိုးက infinity သို့မဟုတ် minus infinity ကိုသွားလေမြင်းအဲ့ဒီ curve ဒီဟုတ်ပြီနော်အဲ့ဒီ curve ဒီမြင်းပြောင်း y ညီမချင်း mh + bc ကိုရောက်တယ် horizontal asymptote ကဲ့သို့ m ဒီတုံညာမဟုတ်ဘူး horizontal asymptote ရေပြင်ညီတိုင်းဆိုရင်ရှော့သောတန်ဖိုးတုံညာအခုက
ตัวยีบีညီတိုင်းမဟုတ်ဘူးထောင်တက်သွားမယ်နှိမ့်စင်သွားမယ်ထောင်တက်ရင်ရှော့တော့တန်ဖို့ positive နှိမ့်စင်သွားရင်ရှော့တော့တန်ဖို့ negative ဟုတ်ပြီနော်ဒါကအဆင့်တုံးနဲ့ပတ်သက်လို့ပထမပိုင်းပြီးပါတယ်ဒုတိယတစ်ပိုင်းသွားရအောင်ဟုတ်ပြီတော်တဲ့ကျောင်းသားကမပြင်းဘူးဒါတော့ပုံမှန်ကြည့်လိုက်လို့ရှိရင်ဒီပုံလေးကိုကြည့်ပြီးတော့သမီးစိတ်ထဲမှာဘာပေါ်လာသမီးစိတ်ထဲမှာဒီပုံလေးကိုဘယ်လိုခံစားလို့ရပြပြတယ်ပုံလေးမှာအဓိပ္ပာယ်ရှိတယ်ကဒီလူလေးကိုဆရာကာစာလေးထောက်ထားတဲ့လူလေးကိုကြည့်လိုက်စမ်းဘာလုပ်တာဘာလုပ်နေမတည့်ရဟုတ်တယ်ဗျာမတည့်ရပြီဘာလုပ်လူတယောက်ကိုစောင့်တင်းဆောင်တယ်ဟုတ်ဘူးရှင်အောင်မွဲခံတယ်ဘာလို့အောင်မွဲခံတယ်လို့သိတာအလန်သိရတဲ့အကြောင်းရင်းပြောပါမကြောက်နဲ့လက်တစ်ဖက်ကအလန်ကင်ထားပြီးနောက်လက်တစ်ဖက်ကမြောက်နေလို့ဟုတ်ပြီဆိုပြီးမြောက်နေလက်သီးလက်မောင်းတန်းနေတာဟုတ်ပြီနော်အလန်ရဲ့သဘောတရားကပါတော့အလန်ကင်ထားတဲ့သဘောတရားကနိုင်တယ်လို့ဟုတ်တယ်နိုင်တယ်အောင်မြင်တယ်ဟုတ်ပြီနော်လက်သီးလက်မောင်းတန်းတာကတုံးသွားတာငါအောင်မြင်ပြီဟုတ်ပြီသူရက်နေတာဘယ်ပုံမှာရက်နေရလဲအပိုင်းအစားလို့ piece လေးတစ်ခုဟုတ်ပြီ puzzle PUZZL ဟုတ်ပြီနော်ဘေလီလိုဟာမျိုးတစ်ခုနဲ့တစ်ခုဆက်တဲ့ဟာမျိုးလေးတွေသမီးစောက်ဘူးလားဟုတ်စောက်ဘူးရှင်ဟုတ်ပြီအဲ့ဒါလေးတွေကဘာလို့ဆိုတော့ပေလီဆိုတာကသူကပြဿနာလိုဟာမျိုးဟုတ်ပြီနော်ပြဿနာတစ်ခုခုအဲ့လိုမျိုးအတိတ်ပဲညွှန်းတယ်ဟုတ်ပြီနော်ဒီဘေးကလူလေးတွေကအဲ့ပေလီကိုဖြည့်ရှင်းမှုကြိုးစားနေကြတာဟုတ်ပြီနော်ဟိုးအလံရဲ့နောက်မှာဝိုင်းကြီးရပါလဲနေရှင်သူနေတော့မို့လတ်ပေါ့ကွာသူကဟုတ်ပြီနော်အဲ့ဒါလေးကိုပြတာပါအဲ့တော့ကျွန်တော်တို့ကဒီဟာလေးကိုကြည့်ပြီးတော့ကျွန်တော်စိတ်ထဲမှာဖြစ်ပေါ်လာတဲ့ဟာလေးကိုခံစားရတဲ့ဟာလေးကိုပြောပြပါဆိုရင်မင်းကပြောနိုင်ရမယ်ဟုတ်ပြီနော်သိမခက်ပါဘူးဒါကဘာလို့ဆိုတော့ခံစားတတ်အဲ့ဒါကိုကျွန်တော်တို့က arts လို့ခေါ်တယ် arts ဆိုတာကarts and science ပေါ့နော် arts ဆိုတာကဝိဇ္ဇာပညာလို့လည်းပြောတယ်တချို့ကအနုပညာလို့လည်းပြောတယ်အဲ့တော့ကျွန်တော်တို့ကအနုပညာစိတ်လေးရှိဖို့လိုတယ်ခံစားတတ်ဖို့လိုတယ်ဘယ်ရမဆိုခံစားမှုနဲ့ပဲသွားကြတယ်ကျွန်တော်တို့လူလို့ဖြစ်လာတဲ့အတွက်ခံစားမှုရှိတယ်ဟုတ်ပြီနော်လိမ့်ဆန်နေမှာတော့မရှိဘူးလားရှိတယ်လိမ့်ဆန်နေလဲနိုင်អော်တာပဲဟုတ်ပြီနော်သူတို့ချိန်ချောက်ရင်သူတို့ခွေးဆိုရင်အတင်းရိုက်သူ့ကိုရိုက်မဲ့လို့ရင်ပြန်ကိုက်မှာပဲဟုတ်ပြီနော်နိုင်អော်တာပဲစားရင်လည်းသူတို့ကလည်းအမှုရပြတယ်ဒါပေမဲ့လိမ့်ဆန်တွေကမဖန်တီးနိုင်ဘူးပြဿနာကိုမဖြေရှင်းနိုင်ဘူးဟုတ်ပြီနော်မဖြေရှင်းနိုင်ဘူးသူတို့ဘာခေါ်မလဲဆိုတော့သူတို့စိတ်ထဲမှာဖြစ်ပေါ်နေတဲ့ဟာကိုထုတ်ဖော်မပြနိုင်သူတို့ရဲ့အာယုံခံစားမှုထုတ်ဖော်မပြနိုင်ဘူးနော်လူတွေလိုမပြနိုင်ဘူးလူတွေလိုလည်းပဲဒီအနုပညာကိုမခံစားနိုင်လိမ့်ဆန်နဲ့လူနဲ့ကွာခြားချက်ကအဲ့ဒီနားလေးမှာရှိတယ်ဟုတ်ပြီနော်ကွာခြားချက်ကလူနဲ့လိမ့်ဆန်ကွာခြားချက်အများကြီးထဲမှာတစ်ခုကပါတော့အနုပညာကိုမခံစားနိုင်ဘူးလိမ့်ဆန်တွေကလူတွေကခံစားနိုင်တယ်အဲ့ခံစားချက်ကိုကျွန်တော်ကပြောပြနိုင်ရမယ်ဟုတ်ပြီနောက်တစ်ခုသွားကြစို့အစင်တော့ပု္ပ္ပာစဉ်းစားနည်းဒီစဉ်းစားနည်းကအစင်တော့ပု္ပ္ပာဘယ်ပု္ပ္ပာမဆိုကြိုက်တဲ့ပု္ပ္ပာလာခဲ့အတွက်နည်းဖြစ်ပါတယ်သမီး grade 10ပု္ပ္ပာတွေကတော့အတားလေးပဲဟုတ်ပြီနော်ဆရာကြီးအမြင့်ဆုံးထိတင်ရှင်းပြထားပါတယ်တချို့လဲပုံနေထဲမှာပါတယ်တချို့လဲပုံနေထဲမပါဘူးသို့တော့သမီးလေးကိုတော့အကုန်လုံးရှင်းပြပေးပါမယ်ကဲအစင်တော့ပု္ပ္ပာဘယ်လိုစဉ်းစားမလဲဟုတ်ပြီပု္ပ္ပာမတွက်ခင်တီးတဲ့နာလေးကိုအရင်ပြောရအောင်ဟုတ်ပြီပု္ပ္ပာမတွက်ခင်ဘာတွေတီးတဲ့နာတော့တီးရရှိတာနော်ပု္ပ္ပာမတွက်ခင်မှာငါတို့ဘာတွေတီးထားမလဲပု္ပ္ပာတို့တွက်တော့မယ်ဆိုရင်သူ့ရဲ့လိုအပ်ချက်တွေကဘာလဲဆိုတာတီးထား rational function ဆိုတာကိုမသိရမယ် rational function ဆိုတာက
AH power M plus BA plus C PH power N plus QA plus R ဟုတ်ပြီဒီနေရာမှာ H ရဲ့ထန်ညွန်းတွေကိုအဓိကထားပါတယ်နောက်မှရှိတဲ့ကောင်တွေကတော့ H တစ်ထပ်ရဲ့မြောက်ပေါ်ကိန်းက B လွန်နေတဲ့ကဏ္ဍ C constant H တစ်ထပ်ရဲ့မြောက်ပေါ်ကိန်းက Q လွန်နေတဲ့ကဏ္ဍ constant က R ဟုတ်ပြီဒီမှာဆိုရင် H power M H power N အပေါ်က3တက်ဖြစ်မယ်အောက်က2တက်ဖြစ်နိုင်တယ်အပေါ်က4တက်ဖြစ်မယ်အောက်က1တက်လည်းဖြစ်နိုင်တယ်အပေါ်က1တက်ဖြစ်ပြီးအောက်က2တက်လည်းဖြစ်နိုင်တယ်ဟုတ်ပြီနော်ဒါတွေက rational function ဖြစ်တယ် rational function လို့ဘာလို့ပြောနိုင်တာတော့သမီးလေး rational function လို့ဘာလို့ပြောနိုင်တာသမီးလေးကိုဆရာကြီးပြောခဲ့ဘူးတဲ့ rational function ဆိုတာဘယ်လိုဟာမျိုးတော့မင်းလည်းမေ့သွားပြီသိရင်လည်းသိတယ်မသိရင်လည်းမသိဘူး rational function လို့ဘာလို့ပြောနိုင်တာသမီးတို့တော့ပြောပြီးသားနော်သမီးလည်းမေ့နေပြီလားတတိယသေးလားလို့ပြောကြည့်တာ rational function ဆိုတာဘယ်လိုဟာမျိုးတော့rational function အပိုင်းကိန်းပုံပိုင်းကိန်းပုံစံဟုတ်တယ်အဲ့ဆို 1/2 က rational function လား f4h စီများချင်း 1/2 rational function ဟုတ်လား 1/2 f4h စီများချင်း 1/2 ဟုတ် no constant function ဟုတ်နော်ဘာဖြစ်လို့ constant function လို့ခေါ်တာတော့ 1/2 ရဲ့နောက်မှာ h မပါလို့ f4h လို့ပြောရင်နောက်မှာ h ပါရမှသူက function အစစ်ဖြစ်တယ်f4h ရဲ့နောက်မှာဘာမှ f4h ညီများချင်းလို့ပြောပြီးတော့မှဘာမှမ h မပါဘဲနဲ့2တို့3တို့0တို့ဖြစ်ခဲ့ရင်အဲ့ဒါ constant function ဟုတ်ပြီတပည့်အပိုင်းကလေးတစ်ခုထပ်ပြောမယ် rational function ဟုတ်မဟုတ်ပြော f4h ညီများချင်း h by 3 h by 3အဲ့ဒါ rational function ဟုတ်လားဟုတ်ရှင် no h ကဘယ်ရောက်နေလို့ပိုင်းဝေနေရရောက် h ကပိုင်းဝေနေရဖြစ်နေပိုင်းကြီးကဘယ်သူကြီးတော့h by 3ပိုင်းကြီးကဘယ်သူဖြစ် h by 3 3ရပါ3ရ constant ဟုတ်တယ်နော်3ရ constant အဲ့ဆို h by 3ဒီ rational function ဟုတ်လားမဟုတ်ဘူးဆရာမဟုတ်ဘူး h ကပိုင်းဝေမှာဖြစ်နေပိုင်းခြေမှာ h မပါဘူးအခု rational function မှာပိုင်းခြေမှာ h ပါလားဟုတ်ပါပါတယ်ပိုင်းခြေမှာ h ပါတဲ့အတွက် rational function လို့ခေါ်တာဒါပဲပိုင်းခြေမှာဘာပါမှာလဲh ပါမယ်ဟုတ်ပြီနော်အဲ့ဆိုသမီးလေးကိုပြောမယ်1/h အဲ့ဒါ rational function ဟုတ်လားဟုတ်တယ်ရှင်1/h square 1/h square ဟုတ်တယ်ရှင်ဟုတ်တယ် 8 plus 1/h square plus 5 h plus 1အပေါ်ပိုင်းဝေက8 plus 1ပိုင်းခြေကh square plus 5အဲ့ဒါ rational function ဟုတ်လားဟုတ်တယ်ရှင်ကဲပိုင်းခြေမှာ h ပါနေပိုင်းဝေကဘာဖြစ်ဖြစ် h ပါသည်ဖြစ်စေမပါသည်ဖြစ်စေပိုင်းခြေမှာတော့ h ပါကိုပါရမယ်အဲ့ဒါဆိုရင်ဘာတော့ rational function ရပြီနော် rational function ကိုကြည့်ဖို့လိုပါတယ်ဟုတ်ပြီ rational function အဲ့ rational function ကိုကြည့်ပြီးတော့မှကျွန်တော်တို့ h ရဲ့ထန်ညွန်းတွေကိုအသုံးချပြီးဟောဒီ h ရဲ့ထန်ညွန်းက m ပိုင်းခြေက h ရဲ့ထန်ညွန်းက n အဲ့ဒီ m နဲ့ n နဲ့မှာဘယ်လိုဖြစ်သွားရင်ဘာဖြစ်မှာတော့ဆိုတာဆရာတို့ကသုံးသပ်မှာဟုတ်ပြီနော်အဲ့ဆိုရင်သမီးလေးကြည့်အောင် 1/h အဲ့ဆိုရင် ah power m ပိုင်းဝေက1ပိုင်းဝေက1နော် h ကh power m m ကဘာဖြစ်သွားလို့လဲ h ကပျောက်သွားတာ m တမို့ဘာမို့လို့ h ကပျောက်တာm တမို့1ဆိုရင် h ကဘယ်နဲ့ထက်တော့ m တမို့1ဆိုရင် h ဘယ်နဲ့ထက်တော့ h တက်တက်h တက်တက်ဆို h ကပျောက်မှာလား h ကရှိအောင်မှာလား h တက်တက်ဆို h ကပျောက်တော့မှာလားရှိအောင်မှာလားရှိအောင်ပါဆရာဟုတ်ပြီ h ကဘယ်အချိန်မှာပျောက်သွားမှာတော့ m တမို့ဘယ်လောက်ဆိုရင်ပျောက်သွားလို့ဆိုရင်ပျောက်သွားမှာ0ပေါ့အဲ့ဒါ m တမို့0ဖြစ်တော့ပေါ့အဲ့ဒါဆိုငါတို့ကပိုင်းဝေမှာ 1/h ဆိုရင်အဲ့ဒါသိကြတယ်အပေါ်က1ဒီ h တန်ညွန်း3ညဖြစ်လို့ m တမို့0ဟုတ်ပြီနော် 1/h လို့ပြောတဲ့အတွက် n တမို့ကဘာဖြစ်သွားတာ
0ဖြစ်သွားရှင့် m တန်ဖိုးက1အောက်က n တန်ဖိုးကအပေါ် m တန်ဖိုးက0အောက်က n တန်ဖိုးက1ရှင့်1ဒါပဲပေါ့ဟုတ်ပြီ a square by 8 plus 1 a square by 8 plus 1 a square လို့ပြောတဲ့အတွက် m တန်ဖိုးa square by 8 plus 1 a square ဒီနောက်ကကောင်လေးမကြည့်နဲ့တော့ဆရာဒီဟာလေးကိုပဲပြောတာ a square by 8 plus 1 m တန်ဖိုးဘယ်လောက်တော့ a square m တန်ဖိုး2ရှင့်2အောက်က8 plus 1 n တန်ဖိုး1ဟုတ်တယ်အဲ့တော့ဆရာတို့က rational function မှာပိုင်းဝေမှာရှိနေတဲ့ x ရဲ့ထန်ညွန်းရောပိုင်းခြေမှာရှိတဲ့ x ထန်ညွန်းရောငါတို့ကလေ့လာပေးရမယ်အဲ့ဒီနှစ်ခုကတူလို့ရတယ်အပေါ်က8 plus 1အောက်က8 minus 3 8 plus 1 8 minus 3အဲ့တော့ x ရဲ့ထန်ညွန်းကြီးကအတူတူပဲ1နေကြည့်ပဲအပေါ်က x square အောက်က x square minus 5အဲ့ဒါဆိုရင်ထန်ညွန်းတွေက2တွေကြည့်ပဲဒါကအပေါ်ထန်ညွန်းအောက်ထန်ညွန်းတူတာလည်းရှိနိုင်တယ်အပေါ်ထန်ညွန်းကကြီးပြီးအောက်ထန်ညွန်းကသေးတာလည်းဖြစ်နိုင်တယ်တမီးလေးဥပမာတစ်ခုလောက်ပြောပြမှာအပေါ်ထန်ညွန်းကကြီးမယ်အောက်ထန်ညွန်းကငယ်မယ်အဲ့ဒါပြောပြကြမှာဥပမာတစ်ခုလောက်x ရဲ့ထန်ညွန်းကအပေါ်ကကြီးမယ်အောက်ကငယ်မယ်ပြောမှားပါစေဘာဖြစ်တော့ရဲတာပြောအပေါ်ထန်ညွန်းကြီးမယ်အောက်ထန်ညွန်းငယ်မယ်အောက်ထန်ညွန်းဆိုတာပိုင်းခြေx ထန်ညွန်းကိုပြောတာ x ရဲ့ထန်ညွန်းကိုပြောတာ x ရဲ့ထန်ညွန်း m တန်ဖိုးနဲ့ n တန်ဖိုးကိုသမီးကလိုက်တုံးပြမယ်ပြောင်းပေးရမယ် m တန်ဖိုးကဘယ်လောက် n တန်ဖိုးကဘယ်လောက်ဆိုပြီးတော့အဲ့လိုချိန်ပေးရမယ်အပေါ်ထန်ညွန်းကြီးရမယ်အောက်ထန်ညွန်းငယ်ရမယ်x power 3 by x power 2ဟုတ်ပြီ8 power 2 plus 1ပေါ့ပါဒါမှဟိုခြေလို့မရဘူးနှုတ်ကြီးခြေလို့ရမှာဆိုလို့နောက်ကအစွန်းတွက်လေးထည့်ပေးရတယ်ဟုတ်ပြီနော်ဟုတ်ဒါ x cube အောက်က x square plus 1အဲ့ဒါမျိုးလေးပေါ့အဲ့ဒါဆိုခြံညွှန်းချင်းခြေလို့မရတော့ဟုတ်ပြီနော်ဟုတ်ပြီဒါကအပေါ်ကကြီးပြီးအောက်ကငယ်တာဒါအပေါ်ကငယ်ပြီးအောက်ကကြီးကျင်တယ်တို့ပြန်အပေါ်ကငယ်မယ်အောက်ကကြီးမယ် x square plus 1 by x cube ဟုတ်ပြီဒါမျိုးပေါ့အဲ့တော့ငါတို့က m တန်ဖိုးနဲ့ n တန်ဖိုးကိုလေ့လာမှာထန်ညွှန်းတွေကိုလေ့လာပြီးတော့မှငါတို့ကဒီကောင်ဟာ horizontal အဆင့်တုပ်ဒီကောင်က vertical အဆင့်တုပ်ဒီကောင်က oblique အဆင့်တုပ်လို့အဲ့လိုဆုံးဖြတ်မှာ rational function ကိုကြည့်ပြီးမှပြောမှာဟုတ်ပြီနော်စမယ်နော်ဟုတ်ပိုင်းဝေမှာရှိတဲ့ x ရဲ့ degree က m ပိုင်းခြေမှာရှိတဲ့ x ရဲ့ degree က m အပေါ်က m အောက်က n degree ဆိုတာထန်ညွှန်းကိုပြောတာဟုတ်ပြီအဲ့မှာအခြေအနေ၃မျိုးရှိနေနိုင်တယ် m နဲ့ n ဟာအခြေအနေ၃မျိုးရှိနိုင်တယ်ဘာတွေဖြစ်မယ်လို့ထင်တော့ပြောပြစမ်း m နဲ့ n အခြေအနေ၃မျိုးရှိတယ်ဘာတွေဖြစ်မယ်ထင်အပေါ်ကကောင်းနဲ့အောက်ကကောင်းဘာဖြစ်နိုင်လဲအပေါ်ကဘာဖြစ်မယ်အောက်ကဘာဖြစ်မယ်အဲ့လိုမျိုးလေးပြောရမှာအခြေအနေ၃မျိုးဖြစ်နိုင်တယ်ဘယ်လိုဟာမျိုးတွေဖြစ်မယ်ထင်တော့မှန်းကြည့်စမ်းအပေါ်ကဆရာဥပမာတစ်ခုပြောမယ်အပေါ်ကကြီးမယ်အောက်ကငယ်မယ် m greater than n ဖြစ်နိုင်တယ် m ကကြီးမယ် n ကငယ်မယ် m greater than n နောက်ထပ်နှစ်ခုကိုသမီးပြောရအောင်ကဲအပေါ်ကကြီးမယ်အောက်ကငယ်မယ်နောက်ထပ်နှစ်ခုကပါလဲm less than n m less than n အပေါ်ကငယ်မယ်အောက်ကကြီးမယ်နောက်တစ်ခုကြံသေးတယ်အပေါ်နဲ့အောက်နဲ့ဘာဖြစ်နိုင်သေးလဲm equal n ဒါပဲပေါ့ကဲအဲ့ဒါဆိုရင်ကြည့်ကြစို့ခြေနေ၃မျိုးရှိနိုင်တယ်တဲ့ m greater than n ဘိုင်းဝေကကောင်ကဘိုင်းဝေမှာရှိတဲ့ x ဆန်ညွှန်းကကြီးတာအပေါ်ကကြီးတာနောက်ပြီးတော့အဲ့လိုပြောအပေါ်ကကြီးတာ m is equal to n အပေါ်နဲ့အောက်တူတာထန်ညွှန်းချင်းကိုပြောနေရနော်ထန်ညွှန်းချင်းတူတာ m less than n အပေါ်ကငယ်တာဘိုင်းဝေကငယ်တာအဲ့တော့အပေါ်ကကြီးအပေါ်နဲ့အောက်နဲ့တူအပေါ်ကငယ်အခြေအနေဘယ်မျိုးရှိတော့၃မျိုးရှိ၃မျိုးရှိတယ်သမီးပု္ပ္ပစာတွေကြည့်လိုက်ရင်လည်းအဲ့တိုင်းကြည့်ပဲအမှ1 by 8 plus 1 1ဆိုတာက x ထန်ညွှန်းဘယ်လောက်တော့x ထန်ညွှန်း0အဲ့တော့1 by 8 plus 1ဆိုအဲ့ဒါအပေါ်ကြီးလားအောက်ကြီးလား1 by 8 plus 1
out G. However, 8 plus 1 by 8. About G. 8 plus 1 no 8 plus 1 by 8. About out Nira. Mira. Obi 8 by 8 square minus 5. 8 by 8 square minus 5. Out G. ဒါပဲပေါ့3မျိုးရှိနိုင်တယ်ဟုတ်ပြီနော်ကြည့်ပြောကြစို့ finding particle asymptote particle asymptote ဆိုတာအလျားလိုက်လားတောင်းလိုက်လား Down light. down light asymptote ကိုရှာဖွေခြင်းတဲ့ဘိုင်းဝင်နဲ့ဘိုင်းကြီးကိုစာဝဲကင်းခွဲလို့ဆိုတာခွဲလို့ရရင်လို့ပြောတာခွဲလို့မရရင်မခွဲနဲ့ဟုတ်ပြီနော်ဘိုင်းဝင်နဲ့ဘိုင်းကြီးကိုစာဝဲကင်းခွဲပါဒီအဆင့်ဒီနောင်လာမဲ့ grade 11မှာပါမှာဟုတ်ပြီနော် grade 11ကျမှအဲ့ဒီအဆင့်ပါမှာစာဝဲကင်းခွဲပြီးတော့ခြေရတဲ့ပု္ပ္ပစာတွေလာလိမ့်မယ်ကြီးတဲ့ပုံမြင့်သွားလိမ့်မယ်သို့မဟုတ်တက္ကသိုလ်အဆင့်မှာလာလိမ့်မယ်ဟုတ်ပြီနော်သမီးတို့အဆင့်မှာတော့စာဝဲကင်းခွဲကြမလို့ပဲနဲ့ဒါလိုက်ရှင်းရလိမ့်မယ်အဲ့တော့ဆရာကြီးကတော့အဲ့ဒီအဆင့်ကိုထည့်ပေးလိုက်တယ်စာဝဲကင်းခွဲလို့ရရင်ခွဲစာဝဲခွဲလိုက်လို့ခြေလို့ရရင်ခြေပေါ့ကွာဟုတ်ပြီနော်အဲ့တော့ခွဲလို့ရရင်ခွဲလို့ရရင်လို့ကွင်းတော်ကွင်းမိတ်နဲ့ထည့်ပေးတာပဲဘိုင်းဝင်နဲ့ဘိုင်းကြီးခြေလို့ရရင်ခြေပါခုနစာဝဲခွဲလိုက်တယ်ဥပမာ8 plus 1 by 8 square minus 1 8 plus 1 by 8 square minus 1သူမျက်စိထဲမှာမြင်ကြည့်ပါဘိုင်းဝေက8 plus 1ဘိုင်းကြီးက8 square minus 1ဘိုင်းကြီးက8 square minus 1ကိုစာဝဲခွဲလို့ရလားဟုတ်ရတယ်ရှင်ဘာရတော့ x plus 1 into x minus 1အဲ့အပေါ်က8 plus 1ဆိုတော့ဘာချင်းကြည့်မှာတော့ x plus 1ချင်းကြည့်သွားတော့ကျတော့1 by x minus 1အဲ့ဒါမျိုးလေးကိုပြောတာဟုတ်ပြီနော်ဘိုင်းဝင်နဲ့ဘိုင်းကြီးစာဝဲကင်းခွဲပါခွဲလို့ရရင်လို့ပြောထားတယ်ခြေလို့ရရင်လည်းခြေပေးပါအဲ့ဒီခါမှာနောက်ဆုံးအဆင့်သမီးတို့ပုံနှိပ်စာအုပ်ထဲကအဆင့်ကိုရောက်သွားလိမ့်မယ်ဟုတ်ပြီနော်ဟုတ်ပြီဘိုင်းကြီးကို3ညနဲ့ညီပြီး x တန်ဖို့ရှာပါကဲ1 by 8 plus 1 1 by 8 minus 1ခုနတော့နော်8 minus 1 by 8 minus 1ဘိုင်းကြီးကို3ညနဲ့ညီမယ်8 minus 1 equal to 8 minus 1 equal to x minus 1 equal to 0 x တန်ဖို့ equal to x equal to 1အဲ့ဒါပါတီကအဆင့်တော့ပဲဟုတ်ပြီနော်ဘိုင်းကြီး3ညနဲ့ညီ x တန်ဖို့ရှာဘိုင်းကြီး3ညနဲ့ညီပြီး x တန်ဖို့ရှာလိုက်ရင်ပါတီကအဆင့်တော့တန်ဖို့လေးထွက်လာလိမ့်မယ်နေရင်တည်းမပါတော့ x တန်ဖို့များအတွက်အဆင့်တော့မရှိပါနေရင်ငါတို့ domain ထဲမှာငါတို့ domain ကန့်သက်ထားတာရှိတယ်ဟုတ်ပြီနော် minus infinity နဲ့ plus infinity ဆိုရင်တော့ပြောကြမလို့အဲ့တော့နေရင်မှမပါတဲ့ x တန်ဖို့တွေအတွက်အဆင့်တော့မရှိဘူးဆိုကြပါစို့ကွာနော်ပေးထားတာက1နဲ့0ကြာဒါပေမဲ့ငါတို့ကဟို curve ကြီးကတခြားတစ်နေရာရောက်အဲ့ဒါဆိုရင်အဆင့်တော့ကလွဲသွားတယ်အဲ့ဒါမျိုးမှာအဆင့်တော့မရှိဘူးလို့ပြောတဲ့သဘော function ရဲ့နာမည်သတ်မှတ်ချက်ကိုသတိထားပါ function ရဲ့ဒါကြောင့်မို့ငါတို့က domain တွေကိုလိုက်ဖမ်းရတာဟုတ်ပြီနော် domain တွေကိုလိုက်ဖမ်းတယ်ဆိုတာကငါတို့ကconstant function ဆိုရင် r domain က r ဟုတ်ပြီနော်နောက်တစ်ခါlinear function domain က r ပဲနောက်တစ်ခါ quadratic function domain က r ပဲနောက်တစ်ခါ square root function domain ကကြတော့ greater than or equal to 0ဟုတ်တယ်နော် square root function square root တွေကတော့3ညထက်ကြီးရမယ် greater than or equal to 0အနှုတ်မဖြစ်ရဘူး log function ဆိုရင်ဘာဖြစ်တော့သူလည်းပဲ greater than or equal to ဟုတ်ပြီအဲ့ဒါမျိုးလေးတွေပေါ့ကွာဟုတ်ပြီနော်အဲ့ဒါမျိုးလေးတွေကိုဆရာကရှေ့မှာပြောခဲ့ပြီးသားနော်ရှေ့မှာပြောခဲ့ပြီးသား domain ရဲ့သတ်မှတ်ချက်ကိုသတိထားပါဆိုတာအဲ့ဒါလေးကိုပြောတာအဲ့တော့ဒီကောင်းရဲ့ကြီးရပါတော့ခွဲလို့ရရင်ခွဲမယ်ခြေမယ်ဘိုင်းကြီး3ညနဲ့ညီပြီး x ရှာမယ် x ရှာတာထိမရေးတော့ဘူးဘိုင်းကြီး3ညနဲ့ညီလို့ပဲရေးလိုက်တယ်အတိုးချုပ်လေးအဲ့တော့ဒါဘာလို့တာတော့ particle အစင်းတုပ်ရှာနည်းပဲဟုတ်မလားခွဲမယ်ခြေမယ်ဘိုင်းကြီး3ညနဲ့ညီပြီးတော့ x တက်ဖို့ရှာမယ်အဲ့ဒါဆိုရင် particle အစင်းတုပ်ရမယ်အဲ့တော့ဒီအဝါရောင်လေးဒီသမီးသိရမယ်ဟာဖြစ်တယ်သမီးဒီစာမျက်နှာလေးကို screenshot ရိုက်ထားပါ particle အစင်းတုပ်ရှာနည်းဖြစ်ပါတယ်ရိုက်ပြီဟုတ်ပြီရိုက်ပြီးတော့သမီးစာအုပ်ထဲမှာ notes နေနဲ့ကူးထားနော် notes နေနဲ့ကူးထား okay ကွဲမဲ့ချင်းမဲ့ဘိုင်းကြီးတုံးညမယ်တကယ်လို့သမီးဒီစာမျက်နှာတွေအကုန်လုံးကိုဆရာကြီးက screenshot ရိုက်ပြီးတော့သမီးစီပို့ပေးပါဆိုလည်းပို့ပေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ဆရာကြီးဒီတိုင်းလုပ်လို့ရတယ်ဒါကြီးကိုဆရာကြီးကတပ်ပုံရိုက်လိုက်တပ်ပုံရိုက်ပြီးတော့သမီးစီကိုViber ကနေပို့လိုက်လေဖြစ်တယ်
ဒါမှမဟုတ်ဒီစာမျက်နှာတွေအကုန်လုံးကိုသမီးတခါလေးနဲ့ကွန်ပျူတာထဲမှာပဲထားခြင်းနဲ့ဆိုရင်လည်းကွန်ပျူတာထဲမှာလည်း screenshot ရိုက်လိုက်အဲ့ဒါဆိုရင်လည်းသမီးစီကိုတာတိုက်ရောက်လိုက်ဟုတ်ပြီနော်အဲ့ဒါဆိုရင်ဗာဒီကအစင်းတို့ရှာနေရခွဲမဲချိမဲပိုင်းကြီး3ညနဲ့ညီမယ် horizontal အစင်းတို့ရှာနေ horizontal အစင်းတို့ပြီး y တန်ဖိုးနဲ့ပြောမှာဟုတ်ပြီနော်အလျားလိုက်ဆိုရင် y နဲ့ပြော down လိုက် x နဲ့ပြောပိုင်းဝေပိုင်းကြီးပိုင်းဝေနဲ့ပိုင်းကြီးမှာရှိတဲ့ x ရဲ့အကြီးဆုံးထန်ညွှန်းတွေကိုကြည့်ပါတဲ့ x ရဲ့အကြီးဆုံးထန်ညွှန်းတွေကိုကြည့်ပါ x ရဲ့ထန်ညွှန်းအကြီးဆုံးဆိုတာခုနပြောတဲ့ degree ကိုပြောတာပဲဟုတ်ပြီနော်အကြီးဆုံးထန်ညွှန်းဒီအဲ့ဒီ polynomial ရဲ့ degree ဥပမာ h2 ဆိုရင် degree 3 x power 5 degree က5 x square degree က2အဲ့လိုမျိုးပြောတာပိုင်းဝေကငယ်ရင် horizontal အစင်းတုပ်က y is equal to 0ပိုင်းဝေကငယ်နေရင် horizontal အစင်းတုပ်ဒီ y is equal to 0ပိုင်းဝေကငယ်တယ်ဆိုတော့ပိုင်းဝေငယ်တဲ့ function ရဲ့သမီးလေးဥပမာပြောကြည့်အောင်ပိုင်းဝေငယ်တဲ့ function rational function လေးဥပမာပြောပါဦးပိုင်းဝေကငယ်ရမယ်ပိုင်းဝေရဲ့ထန်ညွှန်းကငယ်ရ3ညလည်းဖြစ်လို့ရရင်နော်ဟုတ်ပြောကြည့် y equal x square find x2 plus 1အဲ့ဒီx square ဆိုတာများသေးတယ်နောက်ထပ်အပေါ်တစ်ထပ်နဲ့ပြော y equal x find x2 plus 1ဟုတ်ပြီအပေါ်က x ဆန်ညောခုနပြောလိုက်တာ1နဲ့ပြောတာ3ညနဲ့ပြောမယ်အဲ့တော့ x ကိုမထည့်နဲ့တော့ဂိမ်းသေးနဲ့ပဲပြောဘိုင်းဝေကဂိမ်းသေးလေးနဲ့ပြော y equal 1 by x square plus 1အဲ့ဒီ x square plus 1တို့ x square minus 1တို့ဟုတ်ပြီနော်ဒါမှမဟုတ်လို့ရှင်လဲ8 plus 3တို့1 by 8 plus 3 2 by x minus 5အကုန်ပြောလို့ရတယ်ဟုတ်ပြီနော်အဲ့ဒီအမျိုးမှာတဲ့ horizontal အဆင့်တုပ်ဒီအမျက်တစ်စေပါတော့ y equal 0 y 0ဒီပါဝင်ရိုးတော့ x ဝင်ရိုး x ဝင်ရိုးဟုတ်ပြီနော်ရပြီအဲ့တော့ပိုင်းဝေနဲ့ပိုင်းကြီးညီနေရင်မြောက်ဖို့ကင်းရှင်ပိုင်းဝေနဲ့ပိုင်းကြီးညီနေရင်မြောက်ဖို့ကင်းရှင်ဥပမာ 3x by 4x minus 1အဲ့တော့ 3x ပိုင်းဝေက 3x နော်ပိုင်းကြီးက 4x minus 1မြောက်ဖို့ကင်းရှင်မယ်မြောက်ဖို့ကင်းရှင်လိုက် 3x by 4x minus 1 x ရဲ့မြောက်ဖို့ကင်းနေပဲယူမယ် 3x မှာ x ရဲ့မြောက်ဖို့ကင်း 3 အောက်က 4a minus 1မှာ x ရဲ့မြောက်ဖို့ကဲ4အဲ့တော့သူ့ရဲ့horizontal အဆင့်တော့က y is equal to ဘာလို့ရပါတော့3 by 4ဒါပဲပေါ့ဥပမာလေးနဲ့နောက်ပြီးဥပမာပြောမယ်ဘန်းဝေကကြီးရင် horizontal အဆင့်တော့မရှိဘူး oblique or အဆင့် slant အဆင့်တော့ဖြစ်မယ်ဘန်းဝေကကြီးနေတဲ့ထန်ညွန်းဘန်းဝေထန်ညွန်းကကြီးနေပြီဆိုရင်တေးကြတဲ့အဲ့ကောင် oblique အဆင့်တော့ဟုတ်ပြီနော် horizontal အဆင့်တော့မရှိဘူးလို့ပြောမယ်ဘန်းဝေကကြီးတာဒီဥပမာ x square plus 1 by x minus 1နော်ဗျနော် x square plus 1 by x minus 1ဘန်းဝေကကြီးတယ်အဲ့ဒါဆိုရင် horizontal အဆင့်တော့မရှိဘူးအဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်တော့ဘန်းဝေငယ်တာရှိတယ်ညီတာရှိတယ်ဘန်းဝေကြီးတာရှိတယ်၃မျိုးရှိတယ်ငယ်ရင် y double 0ညီနေရင်ရောက်ပေါ်ကင်းရှင်ဘန်းဝေကကြီးနေရင် no horizontal အဆင့်တော့ no horizontal အဆင့်တော့ဟုတ်ပြီနော်သမီးဘောဘောတယ်နော်ဟုတ်ကဲ့ကြည့်အဲ့ဒါဆိုရင်အပေါ်ငယ်တယ်အပေါ်ငယ်ရင် y is equal to 0အပေါ်ကငယ်ရင်ဒါအနှစ်ချုပ်နော်ဒီ၃ချောင်းသလုံးရဲ့ဘန်းဝေကငယ်ရင် y 0ညီနေရင်မြောက်ပေါ်ကင်းညီနေရင်မြောက်ပေါ်ကင်းရှင်ငယ်နေအပေါ်ကကြီးနေတယ်အဲ့ဒါ slant ဟုတ်ပြီနော်အဲ့ဒါလေးဒီအနှစ်ချုပ်ဖြစ်ပါတယ်အဲ့တော့ဒါဒီ horizontal အဆင့်တုပ်ရှာနီးဖြစ်ပါတယ် horizontal အဆင့်တုပ် y တန်ဖိုး0ဖြစ်နိုင်တယ်မြောက်ပေါ်ကင်းလည်းဖြစ်နိုင်တယ်မရှိတာလည်းဖြစ်နိုင်တယ်မရှိဘူးဆိုတာကဘာဖြစ်သွားတော့ slant စောင်းသွားလို့ဖြစ်တယ်ရပြီနော်ဒါလေးကိုလည်း screenshot ရေးထားပါဒါသမီးရဲ့ notes ဖြစ်ပါတယ်ရိုက်ပြီရှင်
ကဲ oblique asymptote oblique asymptote ကဘယ်ခါမှဖြစ်တော့ခုနကတော့ရိုက်တဲ့ထဲမှာ oblique asymptote ကဘယ်ခါမှဖြစ်တာအပေါ်နဲ့အောက်ဘယ်လိုဖြစ်တဲ့ခါမှာအပေါ်ကြီးနေဟုတ်တယ်အပေါ်ကကြီးရင် oblique ဖြစ်မယ်ဘိုင်းဝင်မှာရှိတဲ့ x ရဲ့အကြီးဆုံးထန်ညွန်းကဘိုင်းကျမှာရှိတဲ့ x ရဲ့အကြီးဆုံးထန်ညွန်းထက်ကြီးနေတဲ့အခါ oblique asymptote ဖြစ်မယ်အပေါ်ကကြီးရင် oblique အဲ့လိုမှတ်တယ်နော်အပေါ်ကကြီးရင် oblique အဲ့အပေါ်ကြီးမယ်အောက်ငယ်မယ်အဲ့ဒီခါမှာ oblique asymptote သူ့ရဲ့တွင်နည်းကဘာတော့တွင်နည်းကချစားပါချစားပြီးတော့စားလက်ကို y နဲ့ညီလိုက်ပါဥပမာx square + 1အောက်က x ပေါ့ကွာx square + 1ကို x နဲ့စားမယ်ကဲသမီးလေး x square + 1ကို x နဲ့စားမယ်စားပြတာx square + 1ကို x နဲ့စားမယ်x square + 1ကို x နဲ့စားမယ်စားလက်ကပါတော့အကျွင်းရပါတော့x square + 1ကိုx square + 1ကို x နဲ့စားမယ်စားလက်က h စားလက်က x အကျွင်းရ1အကျွင်း1ကိုမကြည့်ဘူးသမီးစားလက်ကဘယ်လောက်ရလဲ h အဲ့ဒီကောင်ဘာနဲ့ညီလိုက် y နဲ့ညီလိုက်တော့ y ညီမချင်းပါရအဲ့ရချင်း h y ညီမချင်း x ဆိုလဲမြင်းပြောင်းတာအဲ့ဒါ oblique asymptote ပဲသမီး y ညီမချင်း x ကိုမျက်စိထဲပေါ်လာy ညီမချင်း x ရဲ့ graph y ညီမချင်း x ရဲ့ graph ကိုမျက်စိထဲမှာပေါ်လာဟုတ်ပါတယ်ရှင်ဘယ်ကွာဒရန့်နဲ့ဘယ်ကွာဒရန့် y ညီမချင်း x ဘယ်ကွာဒရန့်နဲ့ဘယ်ကွာဒရန့်မှာရှိတယ် first quadrant နဲ့ third quadrant ဒါပဲပေါ့အဲ့မှာတစ်စောင်းလေးနေရကမြင်ရဘူးလားမြင်ရနေရဘူးလားနေရနေမြင်ရအဲ့ဒါလေးမျက်စိထဲမှာလက်မြင်ရအဲ့တော့ x square + 1 by x x square + 1 by x ဒီ rational function ဖြစ်တယ်ဘာလို့ဘိုင်းကြီးမှာ x ရှိလို့ထန်ညွန့်ကိုကြည့်လိုက်တော့ဘိုင်းဝေရကြီးတယ်ဘိုင်းဝေရကြီးတော့ချစားတယ် x square + 1ကို x နဲ့စားလိုက်တော့စားလက်က x အကျွင်းက1အဲ့တော့အဲ့ဒီကောင် y နဲ့ညီလိုက်တော့ y ညီပါချင်း x အဲ့ဒီကောင်လေးဒီတစ်စောင်းလေးဒီအဲ့ဒါ oblique asymptote ရပြီလားဟုတ်ရပြီဒီနည်းချစားပါ y နဲ့ညီပါဘယ်လိုပုံစံရမလို့ y ညီပါချင်း ma + c ပုံစံရမယ်ဟုတ်ပြီနော် y ညီပါချင်းကဲတစ်ခုလောက်ကြည့်ပါဦး x square + 3x + 2ဒီမလေးချစားမယ်နော် x square + 3x + 2 x square + 3x + 2ဒီမရေးထားမယ်နော်အကျန်းနဲ့မှာဒီမအရှိတယ်နော်အကျန်းဟုတ်ရှိရ x square + 3x + 2လို့ရေးလိုက်โอเคရေးပြီအဲ့ဒီကောင်8 + 1နဲ့စားမယ် x square + 3x + 2ကို8 + 1နဲ့စားမယ်စားလိုက်စားလက်ကိုပြောx square + 3x + 2ကို8 + 1နဲ့စားမယ်အဲ့ဒါက x + 2ဖြစ်8 + 2ဟုတ်ပြီအဲ့ဒီကောင် y နဲ့ညီလိုက် y ညာချင်း x + 2ဖြစ် y ညီမချင်း ma + c နဲ့နှိုင်းယှဉ်မယ် y ညီမချင်း8 + 2မှာ m တန်ဖို့ပြော m တန်ဖိုး1 တန်ဖို့ c တန်ဖိုး2ဟုတ်ပြီ c တန်ဖိုး2ဆိုတော့သမီးဘယ်လိုနားလဲ y ဝင်ရိုး2မှာဖြစ်တာဟုတ်တယ် m တန်ဖိုး1ကိုဘယ်လိုနားလဲ m တန်ဖိုး1တော့တန်ဖိုး1အဲ့တော့သမီးလေးမျက်စိထဲမှာ y ညီမချင်း x ဆိုတဲ့ graph လေးကိုမျက်စိထဲမှာမြင်လိုက် y ညီမချင်း 8 + 2ကိုပြောမလို့ y ညီမချင်း x ဆိုတော့မျက်စိထဲမှာမြင်ပြီလားဟုတ်မြင်ပြီရှင်မြင်ပြီ + 2ဆိုတော့ဘယ်လိုဖြစ်သွားအပေါ်2 unit တက်သွားအပေါ်2 unit တက်သွားပြီအဲ့တော့ y ညီမချင်း8 + 2 graph ဒီ y ဝင်ရိုးကိုဘယ်နှမှာဖြတ်တယ်2မှာဖြတ်တာရှင်2မှာဖြတ်တယ်စောင်းနေတာက45ဒီစောင်းတော်မြင်ရှော့တော့တန်ဖိုး1ရှိတော်မြင်ဟုတ်ပြီနော်အပေါ်ကို2 unit တက်သွားတယ်အဲ့ဒါလေးမြင်လိုက်ပြီးပြီဒါပဲဟုတ်ပြီနော် oblique asymptote ကသူပို့စားတဲ့တော့မပါလာဘူးထင်တယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုမျိုးသိထားရင်ပြီးပါတယ်ဟုတ်ပြီနည်းနည်းလေးပြန်ခောက်လိုက်သူမိဒါလေးကိုsequence shot ရိုက်လိုက်ရိုက်ပြီရှင်ဟုတ်ပြီ oblique asymptote အဲ့လိုကြီးမခက်ပါဘူးဟုတ်ပြီနော်
Get it. Ascent goes at Tomio Copiale, ascent got Tomio Shide, particle ascent, horizontal ascent, slant ascent. No, oblique ascent to most slant ascent. Particle, downlight ascent, horizontal, Yevini alike ascent. Oblique sound needle ascent. Obi particle ascent go blue shadow, Queme, Chime, Panji, Tonyan and Yime, Istanbuya. Oh no, Queme, Chime, Panji, Tonyan and Yime, Istanbuya, a particle ascent. Horizontal ascent got Tomio Shide. Upon a y zero, yin, double u, gene a slant. About a gene slant. Slant so the Obama slant she wrote that Nyapia like. Or my Nyali Bialabi at a slant ship. Slant in Blue Lomaro, slant in Chasaba. Chasabido, Salago, wine and like. And that's so a sent on the sign of Pusamia alo a concone. Now we know a sent on the sign of Apusa along a shiny pipa. Alors, thì aliu le sequence cho dài lại ba. Rồi đó, aliu sequence cho dài lại ba. Yeah, bisa. Okay. SMPV. Cái example. Bao nhiêu nhiêu 1 by x. Bao nhiêu mà ba xí đó. Bao nhiêu mà x xí. Bao nhiêu mà x xí để rồi ai còn đi rational functionဖြစ်တယ်။ဟုတ်ပြီနော် rational function ဖြစ်တယ်။ဟုတ်ပြီအပေါ်က x ရဲ့ထန်ညောင်းကဘယ်လောက်ရှိလဲ0 0ပိုင်းကြီးက x ရဲ့ထန်ညောင်းက1ကြီးတာလားအောက်ကြီးတာလားအောက်ကြီးတာရှအောက်ကြီးတာဟုတ်ပြီနော်အောက်ကကြီးတယ်အောက်ကကြီးတယ်အောက်ကကြီးရင်အဲ့ဒီကောင်ရဲ့ vertical အဆင့်တော့ vertical အဆင့်တော့ y နဲ့ပြောရမှာနော်y နာမဘယ်လောက်တမို့0ဟုတ်တယ် y တမို့0 horizontal အဆင့်တော့ရှာမယ် sorry vertical အဆင့်တော့ရှာမယ်ခုနကတော့ y တမို့0ဒီအဲ့ဒါက horizontal အဆင့်တော့ vertical အဆင့်တော့ကိုရှာမယ် vertical အဆင့်တော့ကိုလိုချင်ဘိုင်းကြီး3ညနဲ့ညီလိုက်ဘိုင်းကြီး3ညနဲ့ညီလိုက်ဘိုင်းကြီးကဘယ်လိုတော့ဘိုင်းကြီး x 3ညနဲ့ညီလိုက်တော့ x equal to 0 x 0ဆိုဘာဝင်ရိုးတော့y ဝင်ရိုးအဲ့ y ဝင်ရိုးကိုယ်တိုင်းကိုက vertical အဆင့်တော့ဟုတ်ပြီနော်ဘာလို့ဒီက vertical အဆင့်တော့ horizontal အဆင့်တော့ကိုရှာမယ်ဆိုတော့ဒါအပေါ်နဲ့အောက်ခံညုံးနဲ့လှိုင်းကြည့်လိုက်တယ်လှိုင်းကြည့်လိုက်တော့အောက်ကကြီးနေတယ်အောက်ကကြီးနေမစင်စားနဲ့အဲ့ဒါ y တမို့0ဟုတ်ပြီနော်အောက်ကကြီးနေ y တမို့0ကဲကြည့်ကြစို့ vertical အဆင့်တော့ vertical အဆင့်တော့ကိုရှာမယ်ဘိုင်းကြီးကို3ညနဲ့ညီလိုက်ပါဘိုင်းကြီး3ညနဲ့ညီတော့ x ဖြစ်တဲ့အတွက် x is equal to 0အဲ့ဒါဒီ vertical အဆင့်တော့ horizontal အဆင့်တော့ degree ချင်းနှိုင်းရှင်လိုက်တော့ဘယ်သူကငယ်နေတော့အပေါ်ငယ်အပေါ်ငယ်ရင် vertical အဆင့်တော့ horizontal အဆင့်တော့ဒီ y တမို့0ဒါပဲဟုတ်ပြီနော် domain ကိုပြောမယ် domain ကိုပြောလိုက်တဲ့အခါ domain ကဘိုင်းကြီးကန်တက်ချက်နဲ့သွားတယ်ဘိုင်းကြီးဘာနဲ့မညီရ0နဲ့မညီရ0နဲ့မညီရအဲ့တော့3ညမဖြစ်ရင်ပြီးရောအနှုတ်ဖြစ်လိုက်ရတယ်အပေါင်းလည်းဖြစ်လို့ရတယ်အဲ့တော့ domain ကဘာတော့ x belong to r x not equal to 0တဘောပေါက်လားမသိဟုတ်ပါတယ်ရှင်ဟုတ်တယ်နော်ဘိုင်းကြီး3ညနဲ့မညီဟုတ်ပြီ range ကိုပြောတဲ့အခါကျတော့ range ကိုဘာနဲ့ပြောတော့ဆိုတော့ horizontal အဆင့်တုံးနဲ့ပြောတယ် horizontal အဆင့်တုံးကိုဒီမှာ y 0ဖြစ်နေရင်အဲ့ဒီကောင် not equal ထည့်ပေးလိုက်အဲ့တော့ y belongs to r y not equal to 0အဲ့တော့ကျွန်တော်တို့က domain ဒီဘယ်သူနဲ့ဆိုင်လုံးဆိုတော့ domain ဒီ vertical အဆင့်တုံးနဲ့ဆိုင်ပြီးတော့ range ဒီ horizontal အဆင့်တုံးနဲ့ဆိုင်တယ်ဟုတ်ပြီနော် vertical အဆင့်တုံးကို vertical အဆင့်တုံးဒီ equal နဲ့သွားတာဖြစ်ပြီးတော့ domain ကျတော့ not equal နဲ့သွားမယ် horizontal အဆင့်တုံးဒီ equal နဲ့သွားပြီးတော့ range ကျတော့ not equal နဲ့သွားမယ်ဒီကောင် x တန်ဖိုး1ဖြစ်ခဲ့ရင်ဒါ x not equal 1လို့ဖြည့်ပေးရမယ် y တန်ဖိုးက2ဖြစ်ခဲ့ရင်y not equal 2လို့ဖြည့်ပေးရမယ်အဲ့ဒီနှစ်ခုကနေပြီးတော့ vertical ကနေ domain horizontal ကနေ range ယူပေးရမယ်ကြည့်ကြည့်ကြစို့အဲ့ဒီကောင်ကရက်ဆွဲမယ်ကရက်ဆွဲတဲ့အခါကျွန်တော်တို့ table ဆွဲတယ် table ဆွဲပြီးတော့ဘယ်ဘက်ဆွညာဘက်ဆွမှာ etc လေးတွေပြတယ်အမှတ်5မှတ်ရေးတယ် -2 -1 0 1 2ဟုတ်ပြီ x တန်ဖိုး0ဖြစ်တဲ့အတွက်0မှာ infinity သူ့ရဲ့တန်ဖိုးမရှိဘူးအနှုတ်ကိန်းအကုန်ဖြစ်လို့ရတယ်အနှုတ်ကိန်းကြိုက်တာလာခဲ့ -1 လာခဲ့ရင် -1 -2 လာခဲ့ရင် -1/2 -3 လာရင်ပိုင်းကြီးက -3 ဖြစ်ပေါ့ကွာ
နောက်ပြီနော်အကုန်လုံးရတယ်အဲ့တော့ဒီမှာပုံလေးကိုကြည့်လိုက် horizontal အဆင့်တုပ်ဘာဝင်ရိုးကိုယ်တိုင် horizontal အဆင့်တုပ် horizontal ရေပြင်ကြီးတိုင်းပြောရမှာ H ဝင်ရိုးကိုယ်တိုင် H ဝင်ရိုး vertical အဆင့်တုပ် ဝင်ရိုးကိုယ်တိုင် ဝင်ရိုးကိုယ်တိုင်ဒါပဲပေါ့အဲ့ဒီ y ညီမချင်း h ဒီငါတို့ရဲ့ frame ပဲ frame ဆိုတာဘာလို့ဆိုတော့သမီး y ညီမချင်း h graph ကိုမှတ်မိတာ ဟုတ်မှတ်မိတယ် y ညီမချင်း h y ညီမချင်း h ကိုမှတ်မိတယ်လို့မျိုး y ညီမချင်း 1/h ကိုလည်းဟောဒီပုံလေးကိုသမီးမျက်စိထဲမှာစွဲနေအောင်ကြည့်ထားပြီတော့ y ညီမချင်း 1/h နောက်ကနေ +1 ဆိုရင်အဲ့ဒီအတွဲလိုက်ကြီးဘယ်ကိုတက်သွားမှာ +1 ဆိုရင် အပေါ် 1u နဲ့တက်သွားမှာ y ညီမချင်း 1/h အဲ့ဒီနောက်နားလေးက -3 ဆိုရင်အဲ့ဒီကောင်လေးဘယ်ကိုဆင်းသွားမှာ အောက်ကို3u နဲ့ အဲ့ဒီကောင်လေးအောက်ကိုဆင်းသွားမှာဒါပဲဟုတ်ပြီနော်သိမခက်ဘူးဒါကိုကျွန်တော်တို့ရဲ့ sun graph လို့ခေါ်တယ် y ညီမချင်း h ကိုမင်းမျက်စိထဲမှာပေါ်ရမယ် y ညီမချင်း -h second quadrant နဲ့ fourth quadrant တစ်စောင်းလေးအောက်ကိုဆင်းနေတဲ့ graph ကိုမျက်စိထဲမှာပေါ်နေရမယ်အဲ့လိုပဲ y ညီမချင်း 1/h ဟောဒီ graph လေးမျက်စိထဲပေါ်ရမှာဖြစ်တယ်လို့ y ညီမချင်း -1/h ရှေ့အနှုတ်ပါလာပြီဆိုရင်အဲ့ curve ကဘယ်လိုဖြစ်သွားမှာအခု first quadrant နဲ့ third quadrant နေ -1/h ဆိုရင်ဘယ်ရောက်သွားမှာ second quadrant နဲ့ fourth quadrant ကိုပြောင်းလာပါ very good အဲ့လိုမြင်ရတယ်အဲ့လိုမြင်ပြီဆိုရင်သမီးအကုန်ပြီးတယ်ဟုတ်ပြီနော်သမီးတွက်ခဲ့တဲ့ပု္ပ္ပစာတွေကိုပြန်ကြည့်လိုက်ရင်ကိုအရသာရှိနေလိမ့်မယ်အဲ့လိုတော့တွေးရမယ်နော်အဲ့လိုတွေးမှတွေးတဲ့ဟိုအရသာဆိုတာကဟိုဘာခေါ်မလဲဆိုတော့သေသီးစားလို့ချိုးတာမျိုးတံမြာသီးစားလို့ချင်တာမျိုးမဟုတ်ဘူးသူကစိတ်ကူးတွေကနေရတဲ့အရသာဟုတ်ပြီနော်စိတ်ကူးထဲမှာပေါ်လာတဲ့အရသာအဲ့ဒါဘာဘလို့ပြောရမှန်းကိုမသိဘူးအဲ့ဒါပီတိလို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒါမျိုးရနိုင်ပါလိမ့်မယ်အဲ့လိုရအောင်ရပြီအဲ့လိုအရသာမျိုးသမီးဖန်တီးနိုင်ပြီသင်္ချာနေဖန်တီးနိုင်သမီးသင်္ချာမှာထူးကြုံပြီဒါပဲကျွန်တော်ကလေးတွေကသင်္ချာဘာလို့ညံ့လို့ဆိုတော့အဲ့ဒီအရသာမျိုးမခံစားဘူးလို့ဟုတ်ပြီနောက်တစ်ခုကြည့်အောင် y ညီမချင်း 1/2h - 1 rational function ဟုတ်လား ဟုတ်တယ်ရှင် ဘာဖြစ်လို့ဟုတ်တာလဲ x ကပိုင်းခြေမှာပါလို့ရှင် ဆရာတို့ h တန်ဖိုးနဲ့ပြတဲ့ကောင်ဒီဘာအဆင့်တုပ်လဲ h တန်ဖိုးနဲ့ပြရင်ဘာအဆင့်တုပ်လဲ horizontal ဆင်းတော့ ဟုတ်ပါ horizontal ဒီ h နဲ့မပြပါဘူး vertical ဆင်းတော့ ဟုတ်ပြီ vertical ဒီ h နဲ့ပြမယ် horizontal ဒီ y နဲ့ပြမယ် ကဲ vertical ကိုလိုချင်တယ် vertical ကိုလိုချင်ပိုင်းကြီးပါနဲ့ညီလိုက် တို့နဲ့ညီရပါ လိုက်တယ်စိတ်တွက်နဲ့တွက်စမ်းကွာ 2h - 1 ညီမချင်း 0 h တန်ဖိုးပြော x က 1/2 h တန်ဖိုး 1/2 ကဲကြည့်မယ် vertical ဆင်းတုပ်ပိုင်းကြီး3ညနဲ့ညီတယ်ပိုင်းကြီး3ညနဲ့ညီလိုက်တော့ h တန်ဖိုး 1/2 ဒါပဲ horizontal ဆင်းတုပ်ဒီဂရီချင်းနှိုင်းရှင်တော့ဘာဖြစ်နေလဲအပေါ်ကဘာဖြစ်လဲ ဘောငယ်နာရှင် အပေါ်ငယ်ဘယ်နှမဘလောက် ဒါမို့0 ဒါပဲပေါ့အပေါ်ငယ်တယ်ဘာမှစဉ်းစားမလို့ y နှမို့0ဟုတ်ပြီ domain ပြောတော့မယ် domain ဒီ h နဲ့ဆိုင်တယ်ဟုတ်ပြီနော် domain က h နဲ့ဆိုင်တော့ကြတော့မင်းအဆင့်တုပ်ကို equal နဲ့ပါပြောင်းလိုက် not equal ပြောင်း ဟုတ်ပြီဒီ domain h belong to r h not equal 1/2ဟုတ်ပြီ range ကိုပြောမယ် range ကျတော့မင်းပါပြောင်းမှာ x horizontal ဆင်းတော့ကို not equal ပြောင်းပါ ဟုတ်ပြီအဲ့တော့ဘာဖြစ်သွားတော့ y y not equal to 0 ဟုတ်ပြီ h belong y belongs to r y not equal to 0 y belongs to r y not equal to 0ဒါပဲပေါ့တော့ဒီသူ့ graph ကိုကျွန်တော်တို့အကျန်းဆွဲရင်အဲ့ဒီတိုင်းလေးရတယ်ကဲကြည့်လိုက် horizontal ဆင်းတုပ်ဒီ h ဝင်ရိုးကိုယ်တိုင် y တန်ဖိုး0ဆိုတော့ horizontal ဆင်းတုပ်ဒီ h ဝင်ရိုးကိုယ်တိုင် vertical ဆင်းတုပ်ဒီဟောဒီနားလေးမှာရှိတယ်0နဲ့1ကြားအလဲကောင်တဲ့တဲ့1/2နေရာလေးမှာရှိတယ်ဟုတ်ပြီနော် sorry ဆရာဟောပြလိုက်ပါတယ်အဲ့1/2နေရာမှာဒီမှာအနီရောင် dotted line လေးနဲ့ပြလိုက်မယ်ဆိုရင် h တန်ဖိုး0နဲ့1ကြားအလဲကောင်တဲ့တဲ့ h တန်ဖိုး1/2မှာ vertical အဆင့်တုပ်ဖြစ်နေတာတွေ့ရလိမ့်မယ်ဟုတ်ပြီနော်ခုကာစာလေးထောက်ထားတဲ့နေရာလေးကဒေါင်းလိုင်းမြင်းဆွဲလိုက်ရင်အဲ့ဒီကောင်ဒီ vertical အဆင့်တုပ်ဖြစ်မှာဟုတ်ပြီနော်ဥပမာအနေနဲ့ပေးတာပါ y ညီမချင်း 1/h square ကြည့်ကြစို့ y ညီမချင်း 1/h square
ဘာကြောင့်1 x square ဖြစ်တဲ့အတွက် particle အဆင့်တော့ကိုလိုချင်တယ် particle ကိုလိုချင်ရင်ပိုင်းခြေဘာနဲ့မညီရ ပိုင်းခြေ0နဲ့မညီရအောင်0နဲ့မညီရတော့3ညနဲ့ညီမယ်သူကလောလောဆယ်ရတော့ညီမှာပိုင်းခြေ3ညနဲ့ညီရင်အဆင့်တော့domain တော့ range ကိုတမှာ not equal နဲ့သွားမှာဟုတ်ပြီနော် h တန်ကိုပြော h equal 0ဟုတ်ပြီ horizontal အဆင့်တော့အပေါ်ကဘာဖြစ်နေတာအပေါ်ငယ်နေရရှင့်နေတဲ့အတွက် y equal 0 y equal to 0 domain h into a belong to r is not equal 0 range y is in r y not equal to 0ဟုတ်ပြီဒါပဲပေါ့ y is equal to 0 ဟုတ်ပြီစဉ်းစားကြအောင်ဆို y not equal 0မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီကောင်ကအနောက်ကိန်းထဲလိုက်ရင်အနောက်ကိန်းထဲလိုက်လို့နှစ်ထပ်တင်ဘာဖြစ်မှာလဲအပေါင်းကိန်းဖြစ်တော့မှာအဲ့တော့အနောက်ကိန်းထွက်เสียရှိလားရှိဘူးဖြင့်မရှိဘူးဟုတ်ပြီနော်အဲ့တော့ဒီကောင်ကအနောက်ကိန်းထွက်เสียမရှိဘူးအနောက်ကိန်းထွက်เสียမရှိတဲ့အတွက်ဘာဖြစ်တော့3ညထက်ကြီးမယ်ဟုတ်ပြီနော်3ညနဲ့လည်းမညီလို့မရဘူးဒီကောင်ပိုင်းခြေကအမြဲတမ်းအပေါင်းဖြစ်မယ်ဟုတ်ပြီနော်ပိုင်းခြေကအမြဲတမ်းအပေါင်းဖြစ်အမြဲတမ်းအပေါင်းဖြစ်နေတဲ့အတွက်အပေါင်းဖြစ်နေတဲ့အတွက်3ညလည်းမဖြစ်ဘူးအပေါင်းဖြစ်နေမှာဖြစ်တဲ့အတွက်အပေါင်းကိန်းကိုအပေါင်းနဲ့စားရင်ဘာရမှာအပေါင်းထွက်မှာရှင့်အပေါင်းထွက်မှာအပေါင်းထွက်ရင်3ညတည်းကြီးလာငယ်လား3ညတည်းကြီးတယ်ရှင့်3ညတည်းကြီးမှာ3ညနဲ့ညီလို့ရနိုင်လားစဉ်းစားကြည့်အောင် h နေရာမှာဘာထည့်ရင်3ညထွက်မှာကဲတစ်ကိုဘာနဲ့စားရင်3ညထွက်မှာ3ညနဲ့စားရင် infinity နော်3ညနဲ့စားလို့မရဘူးဟုတ်တစ်ကိုဘာနဲ့စားရင်3ညရမှာဘာနဲ့မှစားလို့မရဘာနဲ့မှစားလို့မရဒါကြောင့်မလို့အဲ့ကောင်က positive ပဲထွက်နှစ်ထပ်တင်လိုက်တာနဲ့အမြဲတစေအပေါင်းပဲထွက်အပေါင်းနဲ့စားတက်မှာဖြစ်တဲ့အတွက် y greater than 0ပြောတာဟုတ်ပြီသူ့ရဲ့ graph ကိုကြည့်ရအောင်သူ့ရဲ့ graph ကဒီတိုင်းလေးရှိတယ်ကဲကြည့်လိုက် horizontal အဆင့်တုပ်ဒီဘာဝင်ရိုးကိုယ်တိုင် horizontal အဆင့်တုပ်ဘာဝင်ရိုးကိုယ်တိုင် horizontal ပါဆိုမှh ဝင်ရိုးကိုယ်တိုင် vertical အဆင့်တုပ်ကဘာဝင်ရိုးကိုယ်တိုင်ဟုတ်ပြီအဲ့ဒီ graph အစိမ်းရောင် graph ဒီ h ဝင်ရိုးရဲ့အောက်ဘက်မှာရှိလားအဲ့ဒီအောက်ဘက်ချမ်းမှာအနှုတ်ဘက်ချမ်းမှာ h ဝင်ရိုးရဲ့အောက်ဘက်ချမ်းမှာမရှိတဲ့အတွက်မရှိဘူးနော်အဲ့ဒီ graph ဒီအဲ့ဒီ h ဝင်ရိုးကိုရောဘယ်နားလေးမှာဖြတ်မှာလဲမဖြတ်ဘူးရှင်မဖြတ်ဘူးဟုတ်ပြီအဆင့်တုပ်ပါဆိုမှဟုတ်တယ်နော် horizontal အဆင့်တုပ်ဖြစ်တဲ့အတွက် h ဝင်ရိုးကိုထိကိုမထိဘူးမထိတဲ့အတွက်3ညမပါဘူး3ညလည်းမပါဘူးအနှုတ်ကိန်းလည်းမပါဘူးအပေါင်းအနှုတ်ကိန်းမပါ3ညမပါရင်အပေါ်အစိမ်းရောင် graph ဒီဘာဖြစ်သွားတော့ y range ကိုမေးနေ range y greater than 0ဒါပဲပေါ့3ညနဲ့လည်းညီစရာမရှိဘူးအနှုတ်လည်းမဖြစ်ဘူးဆိုတော့အပေါင်းပဲဖြစ်တော့မှာပေါ့ဒါကြောင့်မလို့ y greater than 0လို့ပြောင်းသွားတာ okay ဟုတ်ရပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကတ်ရဲ့သင်ခန်းစာဒီမှာပြီးပါမယ်ဟုတ်ပြီနော်ဒီနေ့နှစ်ကတ်စာရှင်းတယ်ဟုတ်ပြီဒါဆိုရင်ဒီကတ်ကပြီးသွားပြီကတ်ကပြီးသွားပြီဆိုတော့သမီးလေးချိန်ရသေးလားနောက်တစ်ခုဆက်သွားလို့ရလားဟုတ်ရတယ်ရှင်โอเคနောက်တစ်ခုဆက်သွားလို့ရရင်နောက်ထပ်ကတ်တစ်ခုပြမယ်သမီးလေးဒီအဝါရောင်စာသားလေးကိုဖတ်ကြည့်ကြမှာပါတယ်
ပါရေးထားပါရေးထားတော့ ဒီနေ့ဒါလေးမြင်ရလားဒီအယုတ်ကြီးမြင်ရလားဟုတ်မြင်ရရှင်ဟုတ်ပြီဘာရေးထားဖတ်လိုက်ပါဘာရေးထားတော့ကြားလာတယ်မလေးဟုတ်ကြားတယ်ဟုတ်ဒီမှာရေးထားတဲ့အဝါရောင်စာသားကိုဖတ်ပြပါတကယ်ပါဆိုတဲ့ຢာတွေကိုတခြားလစ်လာကြည့်ရင်လွယ်ကူတဲ့ຢာတွေရဲ့စုဝေးတာဖြစ်တယ်ဒါပဲပေါ့သမီးဘေးရမဆိုခက်တယ်ဆိုတာမရှိဘူးခက်တယ်ဆိုတာကတကယ်တမ်းခွဲခြမ်းစိတ်ဖြာကြည့်တဲ့အခါလွယ်ကူတဲ့အရာတွေစုပေါင်းထားတာပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့ငါတို့ကကိုလွယ်နေကိုရှင်းနိုင်တဲ့နေရာကနေဖြည်းဖြည်းချင်းရှင်းရနောက်ကြရင်ပြဿနာတစ်ခုလုံးပြေလည်သွားလိမ့်မယ်ဒါပဲဟုတ်ပြီ function asymptote domain range and graphing ကရက်ဆွဲတော့မှာဟုတ်ပြီနော်ကရက်ဆွဲတော့မှာအဲ့တော့ asymptote နဲ့ပတ်သက်သောကရက်ကိုစဆွဲခိုင်းတော့ example 4သမီးရဲ့ပုံနှိပ်စာအုပ်ထဲက example 4ဝိုင်းညီမချင်း3 by x minus 1ဝိုင်းညီမချင်း3 by x minus 1 asymptote ကိုရှာကြစို့သမီးလေးပိုင်းကြီး3ညနဲ့ညီတာဒီဘာ asymptote ပိုင်းကြီး3ညနဲ့ညီတာဘာ asymptote လဲဟယ်လိုကြားလားဘာဒီကဲ asymptote ဘာဒီကဲ asymptote အဲ့တော့ဘာဒီကဲ asymptote က x minus 1 equal to 0 x temple 1 x temple 1 horizontal asymptote y temple 0 အဲ့ဒီ vertical asymptote ဘိုင်းကြီး3ညနဲ့ညီတယ်သူ့ရဲ့ temple x minus 1 equal 0 x temple 1 horizontal asymptote degree 9 ရှင်တော့အပေါ်ကငယ်တယ်ဒါကြောင့်မလို့ y is equal to 0အဲ့မှာကရက်ဆွဲတယ်ဒီဟာလေးကိုတွက်ပြီးတော့ကရက်ဆွဲမယ်ကရက်ဆွဲတဲ့အခါဆရာတို့ဇယားဆွဲမယ်ဟုတ်ပြီနော်ဇယားဆွဲမယ်အဲ့တော့ကျွန်တော်တို့က -1 -1 -2 -1 0 1 2ဆိုပြီးတော့ထည့်မယ် h temple 1မှာ infinity ဖြစ်မယ်ဘာလို့ဆို asymptote ဖြစ်မှာဟုတ်တယ်နော် h temple 1မှာ asymptote ဖြစ်မယ်ကရက်ဆွဲလိုက်ဆွဲလိုက်တဲ့အခါဒီတိုင်းလေးရတယ် h temple 1မှာ as particle asymptote ဖြစ်မှာသူ့ရဲ့ cup ဒီ minus infinity ကနေပြီးတော့ဒီ 1 ဆိုတဲ့မြင်းလေးစီကိုအောက်ကိုကွေးသွားမယ်ဒီမှာသူက quadrant အနေနဲ့ကတော့ first quadrant နဲ့ third quadrant ဖြစ်ပေမဲ့ fourth quadrant နဲ့ကိုနည်းနည်းလေးကျွန်းဝင်သွားတယ်ဘာဖြစ်လို့ဆိုတော့1ကိုမထိတထိလေးသွားမှာဟုတ်ပြီနော်အဲ့တော့ domain ကဘာဖြစ်တော့ domain ကဘာတော့ x not equal 1 not equal to 1ဟုတ်ပြီ range ကဘာတော့ y not equal to 0ဟုတ်ပြီအဲ့ဒါဒီကျွန်တော်တို့ example 1ရဲ့ graph ဆွဲနည်းပါပဲ asymptote ရှာတယ် vertical ရှာတယ် horizontal ရှာတယ် domain ရှာတယ် range ရှာတယ် graph ဆွဲတယ်အဲ့ဒါဆိုရင်ပြီးသွားရောဒါပဲနော် graph ကိုတော့အဆင်ပြေပြေလေးဆွဲပေးပါ example 5 3 by 8 minus 1 plus 2 3 by 8 minus 1 plus 2ဟုတ်ပြီနောက်ကကဏ္ဍတစ်ခုခုပေါင်းလာပြီပေါင်းလာပြီမဲ့လေကျွန်တော်တို့ကဘာလုပ်ကြမလဲဆိုတော့particle asymptote ဒီဘုတ်စာလေးရှင်းမယ်နော်ဒီဘုတ်စာလေးကိုရှင်းမယ်ဒီကောင်ကဘယ်ရလာတာတော့သူ့ရဲ့လာပုံလာနည်းอ่ะ8 minus 1ကို2နဲ့မြောက်လိုက်မယ်ရတယ် x minus 1ကို2နဲ့မြောက်လိုက်ဒီကောင်ကိုကိန်းရောလွတ်လိုက်မယ်ဒီကောင်နဲ့မြောက်ပြီးအပေါ်သွားပေါင်းမယ်8 minus 1ကို2နဲ့မြောက်လိုက် 2x minus 2 2 minus 2ကို3နဲ့ပေါင်း 2x plus 1အဲ့ဒီအဲ့တော့သူ့ရဲ့ပုံစံလေးက 2x plus 1 by 8 minus 1ဖြစ်သွားတယ်ဟုတ်ပြီနော်ဟုတ်တယ်နော်ဒါလေးကဘာလို့ဆိုရှင်းပြတာပါကျောင်းကပု္ပ္ပစာထဲမှာတော့ဒါလိုက်ယူမှာနော်ပုံလေးစာအုပ်ထဲက
ဒါပေမဲ့ဒါလိုက်မယူဘဲနဲ့ဆရာကြီးကနောက်ပြန်နည်းနည်းလေးပြန်ရှင်းပြမှာစဉ်းစားကြစို့ဘာဒီကအစင်းတုပ်ကိုလိုချင်တဲ့ပိုင်းကြီးပါနေညီလိုက် 0နဲ့ညီရ 0နဲ့ညီလိုက်တော့8 + 1 equal to 0 x equal to 1 1အဲ့ဒါဘာတော့ဘာဒီကအစင်းတုပ် horizontal အစင်းတုပ်ကိုကြည့်လိုက်တော့မြောက်ပေါ်ကင်းနှိုင်းရှင်းမယ်မြောက်ပေါ်ကင်းနှိုင်းရှင်းလိုက်တဲ့အခါသူထန်ညွန်းချင်းကတူနေရဘူး x ထန်ညွန်းချင်းတူတဲ့အတွက်မြောက်ပေါ်ကင်းနှိုင်းရှင်းလိုက်တော့y တန်းဖို့ဘယ်လောက်ရလဲ number 2 2ဟုတ်ပြီ y တန်းဖို့2 y တန်းဖို့2ကိုဒီကနေလှမ်းယူအောင်မူရင်းပု္ပ္ပာလှမ်းယူတော့2ဆိုတာဘာကြီးတော့နောက်ကပေါင်းထားတဲ့ကောင်ပေါ့ဟုတ်တယ်နော်2ဆိုတာဘယ်ကကောင်တော့နောက်ကပေါင်းထားတဲ့ကောင်တကယ်လို့သာနောက်ကပေါင်းထားတဲ့ကောင်3ဆိုရင်ဟောဒီမြောက်ပေါ်ကင်း3ဖြစ်မှာဟောဒီနောက်မှာ5ပေါင်းထားရင်ဟောဒီနောက်မှာ5ဖြစ်မှာဒီနားလေးမှာ -1 ပေါင်းထားရင်ဟောဒီနားလေးက -1 ဖြစ်မှာမြင်နေတော့တမီလေး ဟုတ်မြင်တယ် မြင်နော်မြင်နေနော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ plot 2ကဘယ်ကနေထွက်လာတာတော့အဲ့တော့ကျွန်တော်တို့က horizontal အဆင့်တုပ်ကို2လို့ဒါရိုက်ယူတာဘာကြောင့်ယူတာတုံးဆိုတာဒီဟာလေးနဲ့ရှင်းပြလိုက်တာပဲထန်ညုံချင်း x ရဲ့ထန်ညုံချင်းညီနေတဲ့အခါမြောက်ပေါ်ကင်းချင်းကျွန်တော်တို့ကနှိုင်းရှင်းပေးရတယ်အပေါ်က2အောက်က1 2 by 1နှစ်ကို1နဲ့စားတော့2ပဲပြန်ရတယ်ဟုတ်ပြီအဲ့ဒါလေးကိုပြောပြချင်လို့ကဲဘာဒီကအဆင့်တုပ်ပိုင်းကြီး3ညနဲ့ညီမယ်8 + 1 8 - 1 equal to 0 x is equal to 1 horizontal အဆင့်တုပ် horizontal အဆင့်တုပ်ကြတော့ degree ရင်းနှိုင်းရှင်တော့တူတယ်ဒီမှာဒီဟာလေးနဲ့ရှင်းပြတော့ degree ရင်းနှိုင်းရှင်တော့ x ရဲ့ degree ချင်းကသူကလည်း1သူကလည်း1အဲ့တော့မြောက်ဘက်ကိန်းတွေယူမယ်ယူလိုက်တော့2 by 1အဲ့တော့ y is equal to 2လို့အဲ့ဒီ y is equal to 2ကိုကျွန်တော်တို့ကနောက်ပိုင်းကျရင်ပု္ပ္ပာပေးခဲ့ရင်ဒီလိုမယူတော့ဘူးဒီလိုကိန်းရောမလုပ်တော့ဘဲနဲ့နောက်ကလွတ်နေတဲ့ကဏ္ဍကိုတန်းယူမှာဟုတ်တယ်နော်ဒီမှာ +2 ဆိုရင် y is equal to 2လို့ယူမယ်ဒီနားမှာ +5 ဆိုရင် y is equal to 5လို့ယူမယ်ဟောဒီနားလေးမှာ -1 ဆိုရင် y is equal to -1 လို့နောက်ပိုင်းကျရင်တန်းယူမှာဟုတ်ပြီနော်ဘာကြောင့်ယူတာတော့ကိန်းရောလုပ်ကြည့်လိုက်ကိန်းရောလုပ်လိုက်တဲ့အခါမြောက်ပေါ်ကိန်းကိုယူတာ ਨੇ အတူတူပဲလို့သိရမယ်โอเคဒီမင်းနားလဲလား ဟုတ်နားလေ ဟုတ်ပြီနော်ပြီးရင်ဒီကနေပြီးတော့ကျွန်တော်တို့တစ်ချက်ပြန်ပြမယ် x is equal to အဲ့ဒီကောင်ကျွန်တော်တို့ပြန်ပြီးတော့ပြန်ရှင်းမယ်ဘာလို့လိုက်တာတော့ဆိုတော့ဟောဒီ x - 1ကို y ဘက်ကိုတွားမြောက်မယ် x - 1 y ဘက်ကိုတွားမြောက်မယ်x - 1 y ဘက်တွားမြောက်လိုက်တော့ဘာရအောင်ဆိုတော့ yx - y yx - y ဟုတ်ပြီအဲ့ဒီ yx - y ကိုကျွန်တော်တို့က yx - y နော်ပြီးရင်ကျွန်တော် x ပါတဲ့ကောင်တွေစုမယ်သမီးလေးစာအုပ်ထဲမှာတစ်ချက်လောက်တွက်ပေးကြမှာ y is equal to 2x + 1 by 8 - 1သမီးအဲ့ဒါလေးကိုကူလိုက် y is equal to 8 + 1 by 8 - 1ရပြီလား ရိုက် y equal to 8 + 1 by 8 - 1 8 - 1ကို y နဲ့တွားမြောက်8 - 1နဲ့ y နဲ့မြောက်ပါရတော့ -1 y x - y yဟုတ်ပြီ x တွေတစ်ဖက်တည်းစုမယ် yx ဘက်ကို 2x ရွှေ့လိုက် yx - 2x ဟုတ်ပြီ -y ကိုဟိုဘက်ရွှေ့လိုက် y + 1 ဟုတ်ပြီ y + 1တော့မ1 + y ပေါ့အဲ့ဒီဘယ်ဘက်ချမ်းမှာရှိတဲ့ x တွေစုထားတဲ့ဘက်က x ကိုပုံထုတ်လိုက် x into y - 2 အဲ့ဒီ y - 2ကိုတွက်စား x equal 1 + y by y minus 2 ဒါပဲဗောဒီမှာခုဆရာလေးမြားလေးနဲ့ပြထားဒီမှာခုကာစာလေးထောက်ထားတဲ့နားလေးဟာလေးရသွားလိမ့်ရပြီလားဒါလေးဘယ်ရထွက်လာအောင်ဆိုအဲ့ဒီကနေထွက်လာတာတွေ့ရနော်အဲ့မှာ y - 2ကို3ညနဲ့ညီလိုက်ပိုင်းကြီးကို3ညနဲ့ညီလိုက် y တန်းဟုတ်လောက်ရ and the more 2ဒါပဲဗောဒီဟာလေးပြန်ထွက်တာပဲအဲ့ဒါလေးပြန်ထွက်လာတာဒါအစင်းစင်းပြန်ပြတာဟုတ်ပြီနော်သမီးကျောင်းကပုံနှိပ်စာအုပ်ထဲမှာခုနကတော့ပြထားတယ်ခုနကတော့စာမျက်နှာလေးဆိုပြီးဆရာကြီးနည်းနည်းလေးပြထားတာရှိတယ်ပြန်ပြမယ်ဟုတ်ပြီပျောက်သွားမှဆိုလို့နော်ပျောက်သွားမှဆိုလို့ဒီမှာခုပြန်နှိပ်လိုက်ပြီအဲ့ဒီစီကိုရောက်မှာပါလိမ့်မယ်တဲ့ဟုတ်ပြီနော်ရောက်ပြီးတော့ page number 75 example 12သမီးရဲ့ပုံနှိပ်စာအုပ်စာမျက်နှာ85ရဲ့ example 12မှာအဲ့ဒီပု္ပ္ပာရှိတယ်ဟုတ်ပြီနော်အဲ့မှာဒါမျိုးလေးရှိပါတယ်တဲ့အဲ့တော့ y - 2ဆိုတာအဲ့လိုပုံစံလေးနဲ့ရေးထားတာပါတဲ့
ဘယ်ကနေရတာတုံးဆိုတာကိုဆရာမတွေကဆရာကြီးကိုမေးတဲ့အခါအဲ့ဒါနဲ့ရှင်းပြရတယ်။ဘာကြောင့်ဖြစ်တာတုံးဆိုတာလေစာမျက်နှာ85 example တွဲဟုတ်ပြီကျွန်တော်တို့ကတော့ဒီကနေလွယ်ပူပဲယူတော့မယ်ကြည့်နော်အလွယ်နည်းကိုပြောတော့မယ်။ y ညီမချင်း3 by 8 minus 1 plus 2ဘိုင်းဒီကို3ညနဲ့ညီလိုက်ပါ h ညီမချင်း1လွတ်နေတဲ့ကောင်ကို y တန်ဖိုးနဲ့ညီလိုက်ပါအဲ့ဒါ horizontal အဆင့်တုပ်လွတ်နေတဲ့ကဏ္ဍဆိုတာ plus 2ကိုပြောတာဒီဘက်ကကောင်တွေတစ်ခုမှထည့်စားရမလို့တော့ဒါပေမဲ့သမီးစိတ်ထဲမှာသိနေရဒါလေးကဘာကြောင့်ဖြစ်လာတာတုံးဆိုတာကိုသိနေရမယ်ဟုတ်ပြီနော်ကျောင်းကတော့ y = 2လို့တန်းယူမှာပဲဟုတ်ပြီအဲ့မှာ curve လေးကအဲ့တိုင်းလေးရှိတယ်ဟုတ်ပြီနော် curve လေးကအဲ့တိုင်းလေးရှိတယ် curve လေးကဘယ်တိုင်းရှိတာတုံးဆိုတော့ y = 2ဟုတ်ပြီခရမ်းရောင်ကဘာတုံးဆိုတော့ခရမ်းရောင်လေးက3 by 8 minus 1 3 by 8 minus 1ဒီခရမ်းရောင်အဲ့ဒီကောင်လေးကို plus 2 ပေါင်းလိုက်တဲ့အတွက်အပေါ်2 unit တက်သွားတဲ့အခါအပြာရောင် graph လေးဖြစ်သွားတယ်အပြာရောင် graph ဒီပေးထားသော function 3 by 8 minus 1 plus 2ရဲ့ graph ဟုတ်ပြီနော်အပေါ်2 unit တက်သွားလို့အဲ့ဒီကမှာအစင်းတုပ်ကဘယ်ရောက်သွားတုံးဆိုတော့ y = 2ဆိုတဲ့ဆရာခုကာစာထောက်ထားတဲ့နေရာနားလေးမှာ horizontal အစင်းတုပ်လေးသွားဖြစ်တာရပြီနော်အဲ့ဒါဆိုရင်ကြည့်ခရမ်းရောင်လေးဒီ y ညီမချင်း3 by 8 minus 1အပြာရောင်လေးဒီ3 by 8 minus 1 plus 2ရဲ့ graph နှစ်ခုကိုဆရာရှင်းပြထားတာ plus 2ဆိုတော့အပေါ်2 unit တက်သွားတဲ့သဘော domain က example 1ကို not equal လုပ်လိုက်ကို domain ကျတော့ y = 2ကို not equal လုပ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ဖြည့်ပြီးပါတယ်ရပြီနော်โอเคပိုင်းဝေရဲ့ဒီဂရီကပိုင်းချီတဲ့ကြီးတဲ့အခါဒီဂရီချင်းတက်กว่าတယ်ဆိုပါတော့ဒါကတော့သမီးတို့ grade 10ထက်မပါပါဘူးသမီးတို့ grade 10မှာမပါဘူးဟုတ်ပြီနော်ဥပမာ y ညီမချင်း 3x² by 8 minus 1 2x² minus 5a by 5a plus 3 by 8 minus 1 5a2 plus 2 by a² minus 1စသည်ဖြင့်အဲ့လိုမျိုးဖြစ်တယ်ဒီဂရီချင်းတက်กว่าအပေါ်2ထက်အောက်တစ်ထက်အပေါ်2ထက်အောက်တစ်ထက်အပေါ်3ထက်အောက်2ထက်အဲ့ဒီခါမှာအပေါ်နဲ့အောက်ဒီဂရီတက်กว่าနေတယ်အဲ့ဒီခါမှာ vertical အဆင့်တုပ်ပြီးဘိုင်းကြီး3ညနဲ့ညီလိုက်8 minus 1 8 minus 1 a² minus 1ဒါဆိုရင်တော့ h တန်ဖိုးကရှေ့ဆုံးဥပမာ h တန်ဖိုးဘယ်လောက်ရလဲ1ဒုတိယဥပမာ h တန်ဖိုး1တတိယဥပမာ h တန်ဖိုးနှစ်ခုထွက်မယ်ပါတယ် plus 1 and minus 1 very good အရန်ကိုကောင်းသွားပြီ oblique အဆင့်တုပ်ဒီကောင်ကအပေါ်ကကြည့်ရင် oblique ဖြစ်မှာ哦 oblique ဖြစ်ရင်ချစားပေါ့ဟုတ်ပြီနော် oblique ဖြစ်ရင်ချစား 3h² ကို h နဲ့စားမယ် 3h² ကို h minus 1နဲ့စားရင်သမီးစားလက်ပါရမှာ 3h minus 1ကိုမကြည့်နဲ့ 3h² ကို h နဲ့စားရင် 3h အဲ့ဒါ oblique အဆင့်တုပ်ဒုတိယပု္ပ္ပစာ 2h² ကို h နဲ့စားရင်ဒီတော့ချစားလိုက်ရင်ဂိမ်းနှန်းလေးထွက်လာလိမ့်မယ်အဲ့ဒီကောင်တွေကမြင်းပြောင်းနေဖြစ်နေလိမ့်မယ်ဟုတ်ပြီနော်ချစားပါစားလက်ကိုဝိုင်းနေညီပါမြင်းပြောင်းညီမြချင်းရပါမယ်ဟုတ်ပြီအကုန်လုံးနှိမ့်ချုပ်လိုက်လို့ရှိရင်ချစားလိုက်ပါစားလက်ကိုဝိုင်းနေညီပါမြင်းပြောင်းညီမြချင်းရမယ်ဆိုတာက8တစ်ထက်ဖြစ်တော့ဟုတ်ပြီနော်ဒါဆိုရင်2h minus 4ဖြစ်မှာပေါ့ဟုတ်ပြီနော် 2h minus 4ဖြစ်မယ်စသည်ဖြင့်အဲ့လိုမျိုးလေးရမယ်အဲ့လိုမျိုးဆိုရင် oblique အဆင့်တုပ်ပါပဲလို့ပြောတာဖြစ်ပါတယ်example 7 x² by 8 plus 1သမီးလေးvertical အဆင့်တုပ်ပြောပါ square minus 1 x is equal to minus 1အခုကဒီအပေါ်ကြီးတာလားအပေါ်ကြီးလားအောက်ကြီးလားအပေါ်ကြီးရင်horizontal အဆင့်တုပ်လား oblique လား oblique ဟုတ်ပြီ x² ကို 8 plus 1နဲ့စားမယ်စားလက်ပြော x square ကို x plus 1နဲ့စားမလား x နဲ့ x plus 1နဲ့စားမယ် x plus 1နဲ့စားလဲ x နဲ့စားတယ်အတူတူပါပဲတစ်လုံးနဲ့ထွက်မှာ x ဟုတ်ပြီစားလက်က x အဲ့တော့ vertical အဆင့်တုပ်အပိုင်းကြီး3ညနဲ့ညီလိုက် 8 plus 1 equal to 0 x is equal to minus 1
ဟုတ်ပြီ oblique accent တော့ချစားမယ်နိုင်ရှင်တော့အပေါ်ကြီးတဲ့ချစားမယ်ချစားလိုက်တဲ့အခါဘာရအောင်ဆိုတော့စားကြည့်လိုက်တယ်ဟုတ်ပြီနော်အဲ့တော့ a square 0h ပေါ့အဲ့တော့ a square plus h minus ဒါ minus ဖြစ်သွားတယ်minus 1လီဝင်တယ်အကျွင်းက1ဟုတ်ပြီ h နဲ့မကောက်8 minus 1ဟုတ်ပြီနော်တကယ်ချစားရင်8 minus 1နဲ့ရဟုတ်ပြီနော်8 minus 1ရတဲ့အတွက်အဲ့ကောင် y နဲ့ညီလိုက်တယ်စားလက်ကို y နဲ့ညီလိုက်တယ်စားလက် y နဲ့ညီလိုက်တော့ y is equal to h minus 1အဲ့ဒီကောင်မှာ oblique accent တော့ရတယ်8 minus 1လို့ပြောတာဖြစ်တဲ့အတွက်ချောတော့တန်ဖို့ဘယ်လောက်ရှိလဲ number 1 1တမီလေးနောက်က minus 1ကိုခဏဖြုတ်လိုက် y ညီမချင်းပါတော့ imagine ace y ညီမချင်း h ကိုမျက်စိနဲ့ပေါ်လာ ဟုတ်ပါရဲ့ ပေါ်တယ်8 minus 1ဆိုတော့ဘယ်လိုဖြစ်သွားလဲအောက်ကို 1 unit စင်းသွားတယ်ဒါပဲပေါ့အဲ့ဒါလေးပါပဲဟုတ်ပြီနော်ကျန်တဲ့ကောင်တွေကတော့ဒီမှာကြည့်အစိမ်းအောင်အနီးအောင် dotted line လေးဒီအဲ့ဒါ y ညီမချင်း h အောက်ကို t unit ဆင်းသွားတယ် minus 1မှာဖြတ်သွားတယ်ဟုတ်ပြီနော်ဒီမှာကတော့0နဲ့ minus 2လို့ပဲပြတာဟုတ်ပြီ domain ဒီ minus 1ကို not equal ယူလိုက်တယ် range ဒီဘာဖြစ်တော့ minus 4နဲ့ greater than 0ကြာဟုတ်ပြီဒါကတော့ချတ်တော့မှာဖြစ်တယ်သူ့ကိုတော့ဆရာတို့greater မှာမပါတဲ့အတွက်အကျမ်းပြင်းမဲ့မှတ်ထားလိုက်တော့ရပြီနော်ဟုတ်ပြီဒီဟာကိုတော့ဆရာမရှင်းတော့ဘူးဘာဖြစ်လို့လဲဆိုတော့ပုံမြင့်သွားတဲ့ဟာဖြစ်တဲ့အတွက်ဒီတိုင်းလေးရက်လိုက်တော့ဆရာကြီးတို့ဒီနေ့အဆင့်တုံးနဲ့ပတ်သက်တဲ့ဟာပြီးသွားရောဟုတ်နော်ပြီးသွားတော့ကြတော့သူ့ကိုဆရာကြီးကဥစ္စာတစ်ချက်လေးချင်းကပ်ကြည့်မယ်နော်ဥစ္စာကဘယ်မှာရှိလဲဆိုတာလေးကြည့်မယ်ဥစ္စာက exercise ဆရာတို့ဘယ်ရောက်သွားပြီလဲ 4.4 လား 4.5 4.3 ပြီးသွားပြီနော်တမီးဒီဟာလေးတွေမြင်ပြီးပြီလား Hello okay why 4.3 ပြီးသွားပြီ oh 4.3 bi ဟုတ်ပြီအဲဆိုရင်ဆရာတို့ exercise 4.4 သွားမယ် function exercise 4.4 graph drawing ပြီးကြရေးပါ graph y ညီမချင်းပါညာပြီးရင်ဇယားဆွဲမယ်ဟုတ်ပြီနော်ဇယားဆွဲပြီးရင် graph ဆွဲမယ် xy ပြီးညီမအမှတ်ချမယ် graph ဆွဲမယ်ပြီးရင် domain range ကိုဖော်ပြမယ်ဒါပါပဲဟုတ်ပြီ graph of linear ပြီးခဲ့တဲ့ဘက်ကပြောပြီးသားဖြစ်နေဟုတ်လားဟုတ်ပြီးသားလားဟုတ်ပြောပြီနော်အဲ့တော့8 minus 1နောက်ပေါ်ကင်းက1အဲ့ဒါဆိုရင် y ညီမချင်း x ကိုမျက်စိထဲမှာမြင်ကြည့်မယ် minus 1ဆိုတော့အောက်ကိုဘယ်နှ unit ဆင်း 1 unit ဆင်း minus 8ဆိုတော့ဘယ် quadrant နဲ့ဘယ် quadrant second quadrant နဲ့ fourth quadrant ဟုတ်ပြီ minus 2ဆိုတော့ဘယ်ရောက်သွားမှာအောက်ကိုဆင်းပါအောက်ကို2 unit ဆင်းမယ်နံပါတ် C minus 8ဆိုတော့ second quadrant နဲ့ fourth quadrant plus 2ဆိုတော့about 2 unit တက်မယ်ဟုတ်ပြီ 2h plus 1 y ညီမချင်း x ကိုပဲထားမယ် y ညီမချင်း x 2h ဆိုတော့ဘယ်ဝင်ကိုကပ်မှာဝင်ရိုးကပ်တက်မယ် plus 1ဆိုတော့ပေါ်1 unit တက်ဟုတ်ပြီဒါပဲပေါ့ဟုတ်ပြီနော်ဒီမှာပဲဆရာတို့မျက်စိနဲ့မြင်လို့ရတယ်အခုဒါနောက်ဆုံးပုံပေါ့ဟုတ်ပြီနော် 2h ဆိုတော့ y ကို2 unit ကပ်မယ်y ကို y ဘက်ချင်းကပ်သွားမယ် plus 1ဆိုတော့အပေါ်1 unit တက်သွားတယ်ဒါနောက်ဆုံးပုံရဲ့ခရက်ပါပဲအဲ့တော့ x မြောက်ဘက်ကင်းကိုကြည့်ပါကြည့်လိုက်ပြီးတော့အပေါင်းဆိုရင်မြင်နေရကမြင်ရအောင်အပေါ်ထောင်းမယ်အနှုတ်ဆိုရင်မြင်ရကနေရအောင်အောက်ကိုစိုက်မယ်ဒါပဲ x square ဟုတ်ပြီဒါပြီးသွားပြီအဲ့ဆိုဆရာတို့ဒီနေ့နားကြဆိုဟုတ်ပြီနော်ဒါပြီနော် exam ခိုင်းသေးဘူးသမီးတွက်ထားတဲ့ပု္ပ္ပစာကိုပဲပြန်ကြည့်လိုက်ပြန်တွက်ချင်လဲတွက်ပေါ့ exercise 4.4 တွေဆရာဟို table နဲ့တွက်ရမှာနော်သမီးလေး hello ဟုတ်ဆရာရပြီနော်ဟုတ်ကဲ့အဲ့ဆိုရင်ဆရာကြီးတာကြီးကိုပိတ်လိုက်မယ်အဲ့ဆိုရင်ဒီနေ့တော့ကြဆိုဟုတ်ကဲ့နောက်တစ်ခုကသမီးလေးတခြားပု္ပ္ပစာတွေကိုတွက်ချင်သေးလားဟုတ်တွက်ချင်တယ်တခြားပု္ပ္ပစာတွေတွက်ချင်တယ်ဆိုရင်
သမီးစီကိုဆရာကြီးfunction နဲ့ sign နဲ့ file တွေပို့လိုက်ဟုတ်ပြီနော် ebook တွေပို့လိုက်သမီးအဲ့ဒါကိုဖတ်ကြည့်လိုက်နားလည်လိမ့်မယ်ဟုတ်ပြီနော်နားလည်လိမ့်မယ်ပို့တွေ့ရတာ very simple ဆရာကြီးရှင်းပြတာမှနည်းနည်းရှော့အောင်မယ်သူ့စာအုပ်တွေကပိုးတောင်လွယ်သေးတယ်နိုင်ငံခြားစာအုပ်တွေဟုတ်ပြီနော်အဲ့ဒါလေးကိုသမီးစီကိုဆရာကြီးရှာပြီးပို့ပေးလိုက်မယ်နော် okay ကျေးဇူး bye bye ပါ